မင်္ဂလာပါ Saint Chee Film Production မှာမြန်မာရုပ်ရှင်ရဲ့ဗီဒီယိုစကားကောင်းတွေကိုဒီနေ့အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်တမင်လောက်တာလားဟောကိုကိုကိုအနာတရဖြစ်အောင်လို့ဘယ်သူမှတမင်မလုပ်ဘူးမှကျမကိုကိစ္စနဲ့ကိုအတွဲလွန်သွားလို့ပါမင်းကောက်သိလားရှင်းလို့ချမ်းသာပြီနာမည်ရှိတဲ့လူမျိုးဒီမျိုးမှမသိတဲ့လူကခက်ရှားရှားပါအဲ့ဒါကြောင့်လည်းဒီလူဖြစ်မျိုးမှဖြစ်တာပေါ့ဒါတွေကငါကြုံနေကြပါရှင်းအဲ့စကားမျိုးမပြောနဲ့နော်ကျမရှင်းကြုံနေကြမင်းကလေးမျိုးမဟုတ်ဘူးအခုကိစ္စတကယ်လို့မတော်တဆဖြစ်သွားတာကဲဒီမှာဘလို့ပဲဖြစ်ဖြစ်ငါဖုန်းကတော့သွားပြီမင်းဘလို့လုံးမှာလဲဟာလေရှင်ကရောစေခြင်းလို့လားရောနိုင်ရင်တော့ကောင်းတာပေါ့လောကကြီးမှာဘယ်အရာမှလကားမရဘူးကွာကောင်းပြီလေကျမကြောင့်ဖြစ်တယ်ဆိုရင်လည်းရောရမှာပေါ့ဒါပေမဲ့ခုလောဆိုတော့ပတ်စံမပါဘူးကျမအင်းလေးစာပေးခဲ့မယ်ဟာမင်းကရင့်လိုက်လားမင်းကြောင့်လည်းဖြစ်သေးတယ်ငါကမင်းအင်းလေးအယောလိုက်တောင်းရမှာလားလောစေဖြည့်ရှင်းလို့ရဒီတလမ်းမရှိတာပဲအေးကောင်းပြီငါမင်းအိမ်ထိလိုက်ခဲ့လို့ရတယ်။စိုက်ခဲ့ပေါ့တက်။ညီမအဲ့ဒီစိုက်ခဲ့နောက်မှာလိုက်ထိုင်ပြီးတော့ရှင့်ရဲ့ဘလောက်မှမသိတဲ့နံပါတ်တော့အချိန်မခံနိုင်ဘူး။
ဘယ်လိုဖြစ်တာလဲငါနာမည်အဲ့လောက်တောင်ကြီးနေလားဟဟမ်ဒီမှာဒီမှာရှင်းနဲ့မဲပြေလို့အချိန်မရှိဘူးဒီမှာကျမအမေအတွက်စေးဝယ်ရမယ်ဒီမှာကြည့်အေးကောင်းပြီလေမင်းလေးစားငေါ့ပေးခဲ့မေခေါင်းစားပြုတ်လေးပူရောစားလိုက်ပါလားနေပါအောင်တမီးရေဆရာဝန်ကြီးကလိုက်တဲ့ဈေးတွေကဈေးကြီးမယ်ဆိုအမေကြည့်တယ်အဲ့တမီးဘာနဲ့ဝယ်လာလဲလာစားချူထုတ်လာလားမဟုတ်မေတမီးနှက်ကလေးခဏထားလိုက်တာငါတမီးလေးနဲ့ဝေးရစားမယ်ရွယ်ရောက်နေပြီအမေကဘာမှမလုပ်ပေးနိုင်မယ်နဲ့အမေကြောင့်ငါတမီးတနေ့တနေ့ပို့ပို့ပြီးတော့ပြင်းမှန်းနေပြီအမေရဲ့အဲ့ဒါဘာမှစဉ်းစားမနေပါနဲ့တမီးကလည်းငကတ်ဝတ်မထားလို့လည်းဘာမှမဖြစ်ဘူးပြည့်တမီးကတခြားဘာပြင်းမှန်းစရာရှိလို့လဲအမေလိုအပ်တာတွေကိုတမီးကလုပ်ပေးနေရတာဟိုကကျေနပ်နေတာအေးပါတမီးရဲ့အမေလည်းလေဒီဝက်ကမင်းမြန်ကြုံပါပဲအဲ့မှာငါတမီးပြတ်တာမှာတမီးတတာဘုရားအမေတတာဘွားရေးကြည့်အမေတမီးဘွားမှာလေအမေရှိနေဖို့ပဲလိုတာအဲ့ဒါဆိုလို့ရှိရင်အားလုံးပြည့်စုံသွားပြီအဲ့တော့အမေရဲ့ဝေဒနာတတာဖို့အတွက်အမေစိတ်ချမ်းသာတာနေဖို့လိုတယ်အဲ့တော့အမေစိတ်ချမ်းသာနေအမေလည်းစိတ်ချမ်းသာနော်ကဲကော်ဖီပြုတ်ပြီးတော့နော်ကိုကြီးပြောတဲ့အတိုင်းဆိုတော့ကောင်မလေးဘက်ကဇလန်းထွက်လာမှာမဟုတ်ဘူးပေါ့။ငါချေမေးပြီးလမ်းကြီးခဲ့တာတော့သူလုံးတဲ့လုံးတဲ့အားလုံးသူပြောသားခဲ့တယ်အမှန်ကြီးပဲ။ဒါပေမဲ့အဲ့လိုအနေထားမျိုးကမိန်းကလေးတယောက်ကငါရဲ့ဖုန်းကိုပြန်ရောပေးမယ်ဆိုပြီးတော့မာမာတင်းတင်းပြောသွားတဲ့ဇာတ်ကားတွေကတော့စဉ်းစားစရာပဲ။ပစ္စည်းမဲ့မှလည်းဖြစ်မှာပေါ့ကိုကြီးရကိုကြီးရောအဲ့ကောင်မလေးစီကဖုံးအတွက်တကယ်အယောပြိုင်မှာလားဖုံးရဲ့တန်ဖိုးတဲ့သူ့ရဲ့မာနကိုငါအဆုံးအထိကြည့်ချင်တယ်ကိုကြီးနံပါတ်ဘယ်လောက်ချိတ်ပြီးချင်လို့လဲနံပါတ်ချိတ်တာတဲ့သူ့စီကငါကြားခဲ့ရတဲ့စကားတွေကငါနဲ့ရှင်းနေတဲ့ငါမြင်မှုတဲ့မိကလေးတွေစီရစကားမျိုးတွေ ਨੇ မတူတာတော့စမ်းတယ်ကွာဒါဆိုရင်တော့အထာအသည့်တမျိုးပဲဖြစ်မှာပေါ့ကိုကြီးရဘယ်လိုလုပ်စေမလဲငါတို့နိလေစာပြင်ထားပြီ
ไอ้คนนั้นชื่ออะไรกูเออจนดีเองอ่ะป้ายดีนะด้วยจังเหรออ๋อจะมีอ่ะดีเจเองมาไม่ใช่ไซมาว่ะไซอ๋อพาไซแล้วไม่ดีอยู่เนาะสเปนเนี่ยเมคอัพอลาเปลี่ยนในไซอ๋ออ๋อเออสวยเลยจนเอาไอ้ไซลิซาลิเมียปี้ลงยังอ่ะอ๋อใช่ป่ะแต่เนี่ยงงยังจ้องหน้ามันไม่หมูอ่ะชมร้านยังรักอยู่กูแกซาชิโดะฮัลโหลบลูเบ้ဖြစ်ဖြစ်ကိုကိုမျက်မှောက်လိုလိုမျိုးခလေးတို့ဆိုင်အောင်လာတယ်ဆိုကြရကျင်းတ်တယ်ဒီဆိုင်မှာပန်းကြီးတွေဆိုတာမင်းကလေးရှိရမလားသူ့ခဏတော့ခေါ်ပြီဟုတ်ကဲ့ဖုန်းကပြန်ပြင်လို့ရလားအစ်တို့ရမှာအစ်တို့ကဲအဲ့ဆိုအဲ့ဖုန်းတော့လည်းဂျာဘွားဘယ်လောက်ရှိလဲကျွန်မမသိခုဆိုလို့ရှိရင်တော့၄၅၆တန်းတော့ရှိပြီကိုဝင်တော့တော့တော့မကဘူး၄၅၆တန်းဟုတ်တယ်ဒီဘက်ကတော့မရောဘူးလားမြင်လို့ရှိရင်ဖုန်းမျိုးဆောက်ဖတ်ပြီးတော့ဆိုင်မှာတော့ထုတ်စမ်းကြည့်လို့ရကျမဒီဆိုင်မှာလောက်တာလာစားတက်လာသသိမ်းနဲ့ရတယ်အဲ့တော့ရှင်ဘလို့ခွဲပေးစေချင်လဲပြောပါဟာမင်းကိုရဲ့အနေထားကိုတေချာတိထားရဆိုလို့ရှင်အဲ့လိုစကားမျိုးကိုပြောရအောင်ဒီပတ်စံလေး၄၅၆သိန်းကိုမင်းသားသာတော်တိုင်ကိုအရေးကြလာယူနေရမှာဒါမှကျမယော်နိုင်တဲ့လီလောင်ပြောရတယ်ရှင်ကယော်သိလို့ခြင်းနေရဟုတ်မင်းပဲယော်မယ်လို့ပြောတာလေကျမကြောင့်ဖြစ်သွားမှာလားအဲ့တော့ကျမကတောင်းဝင်ရှိတယ်လေဒါပေမဲ့လုံးနဲ့ခင်နဲ့ပေးဖို့ပတ်စံမရှိဘူးပေါ့ဇော်နိုင်လည်းမယော်နိုင်ဘူးလို့တေချာပြပြလေးလေးပြောပေါ့ကွာအခုတော့မြင့်ရဲ့လေးတန်းနဲ့အထက်စီကိုအရန်ရောက်ရှင်ပြောတော့ကျမနားမလဲကျမယူရမယ့်ကိစ္စကျမတတ်နိုင်တယ်လို့ပြောနေတာရှင်းတော့လက်ခံပြရမှာပေါ့အဲ့တော့ကိုယ့်ဘက်ကပေါ့ငွေလေးလေးကချောက်တဲ့နဲ့ဒါတော့ဒီပြောဆိုနေရတော့မင်းစဉ်းစားကြည့်ပေါ့ကိုမျိုးမောရောက်နေတာထိုင်းရွှေလူဆိုင်မှာလာရှင်နေကြမဟုတ်ပါဘူးเนาะဟုတ်ကသူနဲ့ကိစ္စရှိလို့ရှင်ဟောဒီလိုကရွှေရဲ့ဟိုသူ့ဖုန်းကတို့ကြောင့်ပြက်စီးသွားတာဘယ်လိုဖြစ်ခဲ့ကြတာလဲပြက်ပါအောင်ဟာဆက်ဘာဖြစ်သွားလဲဖြစ်သွားလဲဟေးဒီစလိတ်ခုလုံးပြက်စီးသွားတာပဲဒီဟန်ဆက်အမျိုးအစားဆိုရင်တော့9သိန်းခွဲ6သိန်းပဲပန်းရည်ကြီးဟုတ်တယ်အဲ့ဒါကိုသူကယော်ရမှာအယော်လာတောင်းနေရတယ်ဟမ်အဟေးအဲ့လိုစကားမျိုးယူတော့မင်းမသုံးနဲ့လေစဖြစ်တဲ့နေကလေးကမင်းကအယော်ပေးမယ်ဆိုလို့အခုအိမ်ကိုလိုက်သွားတာအိမ်ကဒီလေးစားကိုပေးလိုက်လို့ဒီနေရာထိလိုက်လာတာအာနာလိုက်တော့ကိုမြင့်မို့ဦးရဲ့ရွှေမဘိုးလေးကပြန်မပေးထားမယ်ပြီးမှသူ့လာစားတယ်ဖြစ်မယ်အာခဏလေးနေပါကျွန်တော်ကဟန်ဆက်ပြောင်းပြီးပုံစံရှိတယ်ကကျွန်တော်စမ်းလာလိုက်ပါကျွန်တော်ပြူပါဟုတ်ကဲ့ပါဒါမျိုးကဖြစ်တော့ဖြစ်ခဲ့ပဲပန်းရက်ကြီးမင်းနဲ့မှဖြစ်ရဟဲ့အကယ်ဆိုတိုးနဲ့ဖြစ်ရမှာဝင်းကိုတိုက်ရမှာဒါမှနှစ်ယောက်သားထိုက်ရကြဇာတ်လမ်းဖြစ်မှာနေစားမှာလေးမောင်ရဲ့အေးဘာလေးမောင်လဲခလေးပါတို့ကရိုမတစ်ဆန်ပြောတာဘယ်ရိုမန်တစ်ရမှာလဲငါရော်ကြေးဖူးစာငါရော်ရမှာအေးလေအဲ့ကိုမြင့်မို့ဟာဘီကအယောက်ပေးပါမယ်ဆိုတာလက်မခံဟုတ်သူကလေဟန်ဆက်တလုံးချက်ချင်းလိုချင်တယ်ဆိုရင်တော့ရွှေပဲကူညီမရမှာဟိုပြီးရမှာဒေါ်လာစာတွေကပြန်ဖြတ်နော်အခုကိုဖြတ်ရတော့မှာအမေကိုမြင့်မို့အယောက်ပေးလိုက်ပြီလားဟဲ့ဘာတွေပြောနေတာလဲနင်တို့အလုံးလုံးပဲနဲ့ထိုင်စကားပြောနေလို့ဖြတ်မယ်လို့ပြောတာဟေးဟိုကျမရဲ့မရှိမဲ့ရှိမဲ့လေးတော့အဖြတ်မခံနိုင်တော့ဘူးအခုပဲသွားလုပ်လိုက်ကြမယ်နော်ဟဲ့ကိုမြင့်မို့တော့ကြော်ရမယ်အဲ့ဖိုင်လေးရွှေရွှေလက်ရှိနေလိုက်တော့နော်ဒါကမိနေတာ
ဒီလိုမင်းကြီးအဲ့ပန်းရည်ကြီးဆိုရဲကောင်းပါလေးရမင်းပြောသလိုတကယ်ကိုပစ္စည်းမဲ့မာနာပဲပေါ့ဒီလားသူလာစားရတာတလားတသိန်းကိုငါရဲ့ဖုန်းမှုကိုဖက်ဖက်ပြီးတော့ဆက်သွားမယ်ဟုတ်သူစီသွားသွားနေရနေစီဘိုးကိုကိုကပြန်ဆိုင်နေမင်းရလဲကွာငါလည်းအဲ့လိုတော့ပတ်ဆောင်သွားပြီးယူနေပါဗျာဟာဒါဆိုရင်ဘော့ဆရဲ့ဖုန်းကဆုံးပြီပေါ့မင်းရလဲကွာအဲ့ဒါအရေးမကြီးဘူးအဲ့ဖုန်းတလုံးငါဘာဖြစ်ရမှာလဲအရေးလည်းဟောင်းရဲ့အဲ့ဒီဆိုင်ရှင်ရွှေယူဆိုတဲ့ကောင်မလေးဟာဝင်ချိတ်နေသေးတယ်ဟာဘလို့ချိတ်တာလဲဝေးငါဖုန်းအစားတဲ့ तू ကဖုန်းတလုံးဝယ်ထားပြီးမယ်ပြီးတော့မှပန်းရည်တီးရဲ့လစားတွေကနေပြီးတော့ပြန်ဖြတ်မယ်ဒါဆိုရွှေကြီးကအခွင့်အရေးတော့ဇလန်းဝင်ရတာဘွာလားငါလည်းလမ်းကြောင်းလွှဲပြီးလစ်လာတာဟုတ်အဲ့ဆိုပန်းရည်တီးနဲ့အကန့်အောင်ပြတ်သွားပြီလားအာမဆင်းစားအောင်မယ်လို့ပြောခဲ့တာဆိုတော့အကန့်မပြတ်သေးဘူးပေါ့ကိုကြီးကိုကြီးအဲ့ကောင်မလေးကိုကြိုက်လားကျွန်တော်ချိတ်ပေးရမလားအဲ့လိုမျိုးချိတ်ရပူလွယ်နော်ကိုကြီးဟာကျန်တာမဟုတ်ဘူးဘိုင်းရီကမင်းတို့တည်းလိုမျိုးသားမျိုးလုံးဝမဟုတ်ဘူးပြီးတော့50ကျော်နဲ့ဖြစ်ခဲ့တဲ့ကိစ္စအားလည်းအမှန်ကန်ဖြစ်ဖို့များတယ်ကျွန်တော်မီတာထောက်ကြည့်လိုက်မှာဘယ်လိုပါလဲကွာလမ်းကြောင်းတွေလွဲသွားလို့ကွာနေတက်နေလို့မင်းရတယ်ကိုကြီးကျွန်တော်ဝယ်ပစ္စည်းတွေဒီကအလုပ်တမားကြီးရှယ်ပစ္စည်းတွေမင်းလည်းအဲ့လိုပဲလေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုတယ်ကခန့်လေးလိုက်အောင်ပဲသူကလေးတော့ကြည့်လိုက်မယ်ကျွန်တော်တို့လူရှင်ငါ့ကြီးဖုန်းဆက်လိုက်ဟုတ်ကဲ့ဟမ်ဖုန်းကြောင်လည်းလိုက်ခဲ့ကဲတမီးမိမေကိုဘာပြောစရာရှိလဲကဲပြောဘယ်ရည်ရည်နဲ့တတ်တပင်တမီးရဲ့အမြင်ပြောပြချင်ပါမယ်အဲ့ကောင်ကလေးဘာဖြစ်နေလို့လဲပန်းရည်တင်နေကိုမြင့်မူတော့သူမသိပြီမသိတော့မြင့်မူဆိုတာဟိုပွေတဲ့တထည်ကိုပြောရတာဟုတ်တယ်လေသူကပွေတာကိုရနော်သူ့ကိုအသေးရရအရှင်ရလိုချင်တဲ့မိန်းကလေးရလည်းအများကြီးပဲဩဒါကတော့သူကိစ္စပဲလေအဲ့ဒီမိန်းကလေးထဲမှာကိုမပါဖို့ပဲအရေးကြီးတယ်အမေကလည်းယောက်ျားလေးတယောက်ပွေတယ်ရှုပ်တယ်ဆိုတာမိန်းကလေးဘက်ကထိန်းတန်ရပါတယ်ဟမ်ငါသမီးကထိန်းကျင်လို့လားဥပမာပြောတာပါအမေရဲ့ကဲအဲ့ဒါဆိုရင်လေပန်းရည်ဒီနဲ့အဲ့ကိစ္စဘလို့ပတ်သက်လဲကိုမြင့်မို့လို့လူမျိုးနဲ့ပန်းရည်ဒီလိုမိန်းကလေးမျိုးဆက်ဆက်မှုရှိသွားဘူးဆိုတော်တော်ဝီးတယ်နော်အဲ့ဒါဘလို့ဖြစ်ရောဆက်ဆက်မှုရှိသွားလဲဒါကတော့အဲ့တတိယပွေးတာရှုပ်တောင်စားရှိတယ်လူပန်းရည်ဒီကလည်းအစင်မပြေတဲ့အခြေအနေမျိုးမှာအမေအတွက်ရုန်းကန်နေရတဲ့မိန်းကလေးဆိုတော့သူတို့ချင်းဆက်ဆက်မှုရှိသွားတာပေါ့ဟာအမေလေအဲ့လိုဆက်ဆက်မရှိလို့မရပါဘူးဟဲ့ငါသမီးနဲ့ဘာဆိုင်လို့လဲအော်ဟုတ်ပန်းရည်ကသမှုဆန်ဝန်ထမ်းမင်းကလေးလေးဟိုတော်ကြသမှုဆန်တစ်ခုခုနာမည်ပြတ်မှာဆိုလို့ပါအေးအဲ့ဒါလေဟုတ်တယ်အမေလဲသူတို့တတိထားပြီးစောက်ကြည့်ရမယ်ငါသမီးလဲအလိမပေးနဲ့နော်ဟုတ်ကဲ့ပါအဲ့ဒါအမေကိုတတိပေးတာအေးကဲသမီးလေးအမေသမီးသွားပြင်လာနောက်ပြီးလိုက်ခဲ့နော်哥哥，看下嘞，哥哥也爱吃麻雕片嘞，哥哥也会啊会啥的嘞，你来一路背进来，别提了。嗯，别话嘞。嗯，对用嘞么不用嘞，哥哥也。对用嘞么不用说，我怕路边啊。哦，哥哥啊嘞，开啥那有偏西边了嘛不？ပြောခိုင်တော့ဘယ်တော့လက်ထပ်ကြမှာလဲအဲ့ဒါလည်းပြောဖြစ်လာမှာပေါ့ခင်ကိုကွာနော်အဲ့လိုမျိုးဖြစ်လာမှာပေါ့ဆိုရမယ်ပဲခိုင်တို့နေလန်းတာကြပြီပြောလေခိုင်ကကိုကိုဆိုင်ကနောက်ကအမဲပါနေရဆိုတော့လဲဒီတမျိုးတော့တိနေပြီပြောခိုင်တကယ်ပြင်းနေရလဲခဏခဏမေးနေကြတယ်ဒီတော့ဘယ်တော့လက်ထပ်ကြမှာလဲတဲ့ခိုင်ငူဖို့မှာလေလုပ်ငန်းတွေကိုထပ်ပြီးတော့တိုးချဲ့စရာ project တွေရှိနေသေးလို့ပါအဲ့တော့အဲ့ဒီလုပ်ငန်းကိစ္စလေးတွေပြတ်ပြီးဆိုတော့ねကိုလိုကိစ္စအောင်ဆက်လာရမယ်နော်ကိုကအလုံးနဲ့ပတ်သက်လာလို့ရှင်လောဘရှိရဆိုတာခိုင်သိပါတယ်အခုလည်းဒီမျိုးရအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တွေထဲမှာကိုကတယောက်ပါဝင်မယ်လေပြီးတော့အဲ့ဒီလုပ်တွေကလေခိုင်နဲ့လက်ထပ်ပြီးမှလုပ်လို့လည်းရရပဲဟာယူ
အဲ့ဒါကိုသိပါတယ်ဒါပေမဲ့အဲ့ဒီအချိန်ကျရင်တော့အခုတော့လုံထဲမှာအပြည့်ဝအယုံဆိုင်လို့ပဲရပါမယ်ပြည်ပစီဝိုင်းလုပ်ငန်းရှင်တွေအကုန်လုံးကလည်းသူ့ရည်ရှင်နဲ့သူတက်လာကြတဲ့သူတွေကြီးပဲလေကိုယ့်ဘက်ကအားနေသွားပြီဆိုတော့ကိုကချန်ခဲ့မှာခိုင်းဟာဟိုကိုကအဲ့လိုရောမဖြစ်စေချင်ပါဘူးဒါပေမဲ့လေဟိုခိုင်းရလဲကိုကနဲ့အတူတူနေခြင်းနဲ့စိတ်တရားထိန်လို့မရခိုင်းကိုကဘယ်လောက်ထိချစ်တယ်ဆိုတော့ကိုသိပါတယ်ဒါပေမဲ့ကိုကလည်းလေတစ်ချိန်မှာအိမ်တော်ဦးစီးဖြစ်လာမဲ့သူတယောက်ဆိုတော့ကိုတို့နှစ်ယောက်ရဲ့ဘဝရှင်ကိုအခုတည်းကအချင်းယူပြီးတော့ပြင်ဆင်နေတာကိုကိုပြောရလဲမှန်ပါရဲ့လေအဲ့တော့ခိုင်မက်ကပဲစိတ်လျှော့ထားအောင်ပါပေါ့ဒါပေမဲ့ခိုင်တို့တကယ်မင်္ဂလာဆောင်မြင်တဲ့အချိန်ကျရင်ဒီမျိုးရဲ့နာမည်အကြီးဆုံးဟာရီကန်တော်ကြီးပန်းညတ်နဲ့မှမင်္ဂလာပွဲကိုရှယ်လုပ်မယ်ပြီးလို့ရှိရင်ရန်ကုန်မြို့မှာ Traders Sirona ဟဲ့ကိုကဘယ်ဟာယူကြလဲခိုင်တို့ပါတင်နာတော့ဆိုရင်တော့ Sirona ဟာပို့အဆင်ပြေမယ်နဲ့တူရနော်ကိုကပြရပေါ့ဖူးဆိုင်ရှိရလေဖူးဆိုင်မှာလုပ်လိုက်ရင်အဆင်ပြေမှာပါဟဲ့ဟုတ်တယ်ဟုတ်တယ်အဲ့ဆိုရင်စီရိုနာကိုယူလိုက်မယ်ပြီးရင်မင်္ဂလာဝတ်ဆောင်တက်ကတော့ตู้อายุมันต้องหรออัศดะไม่หลุดหรอฮะล่ะตะเกเรลุญญายောက်ไล่เนี่ยรู้สึกขอลาแกรู้สึกนี่แหละเสร็จจ๋าช่วยเยอะโหดีเกษายันดีได้ผิดชินในเกษาหมดเลยอ๋อดีโอไปขอลามาเลยแกบาหยอจีผู้ษาเลยเปล่าหนีบาเนี่ยดอกแล้วเทเลสุยในวินเนี่ยผิดทวาบีအနက်ဖန်ကစူပါဆန်ဒေးဆိုတော့ပန်းချန်ထဲမှာအစူရီအတီးနဲ့တာယာမှာအတော့စိုက်ရှင်မမတန်ကြီးကလေးကိုအနက်ဖန်ခွတ်တရပေးအလျားထွက်မယ်ညဖန်ကလိုနေမျိုးနေကခွင့်လိုချင်တယ်ပေါ့သွားလေနေလာစားရအောင်ငါဖြတ်မလီစိုက်ရှင်မမလည်းဖြတ်မယ်ဆိုတာဒီပဲဒါကြောင့်စိုက်ရှင်ကိုကိုစောစောစတိတိမ်ပါသွားတာချစ်ကိုမဟုတ်ကတော့တမီအမေရလေသူ့အကြောင်းလည်းသိရတာလည်းဘယ်တော့နိုင်ဘူးလို့ဒါရည်တို့ကမှတ်အောင်စိတ်ချပါလားအဲ့တော့ပြုတ်တော့ရရတယ်ရတယ်ဒါနဲ့တော့အေးแกลุกไล่ตาล่ะโลเมยเนี่ยขะเหมียวขะเหมียวเลยตะชาซินซาจีซันมาอูยาจนไซเคิลซีลาได้ไอ้เฉยเนี่ยปั้นนี่ตะลุงโอติติจาตะเนมี้ปุ๊ซะล่ะผิดต่องผิดแค่บาดําบรอตะซะผิดตัวล่ะจม่าก็จม่ามันติโลชิตะเมนลุกไล่เด้โลเวทินเลยขะเหมียวเลยจนบาผิดโลไอ้ลောက်ที่อญูตะจีเนี่ยกระเลซ้าฉีอ่ะมาจม่าจังชิฟงเป็ดซี้ท่าเลยขะเหมียวอ่ะเลยปูซูนี่เปียนကျွန်တော်ခုနင်းလိုက်မိတာပန်းသီးလေးတစ်လုံးပါဖုန်းတစ်လုံးရဲ့တန်ဖိုးနဲ့ပန်းသီးတစ်လုံးရဲ့တန်ဖိုးကတော်တော်ကွာပါလေရှင်းပတ်ကအမြင်ကတော့ရှင်းမှန်ချင်းမှန်ပါပေါ့ကျမအနေနဲ့ကတော့ကျမအမေအတွက်ရည်ရွယ်ထားတဲ့တစ်သီးတစ်လုံးရဲ့တန်ဖိုးကမိဘကိုတန်ဖိုးထားတဲ့ပါသမီတိုင်းသိတယ်
ပါဘူးဒီကိစ္စတကယ်ကိုတော့ဆက်ပြီးတော့ခင်ဗျားဆိုတော့ကျွန်တော်တကယ်သိဖို့မသိတာဟဲ့ခင်ဗျားလက်ခံအောင်ကျွန်တော်ဘလို့ပြန်ပြီးတော့ရှင်းပြရမယ်ရှင်ကိုချင်းစားရပြီလားဟမ်ဟာမပြနဲ့လေအဲ့ဒီစိုက်ကိန်းနဲ့ကျမကိုတိုက်မိမလို့ဖြစ်တဲ့နေ့တုန်းကရှင်ကျမကိုပြောခဲ့တဲ့စကားတွေကိုချင်းစားတက်ပြီလားလို့မေးနေတာဒီမှာရှင်ရဲ့ဖုန်းအတွက်ကျမလိပ်စာတွေလည်းရှင်သိပြီးပြီပဲအချိန်မရွေးလာခဲ့နော်ကျမရဲ့ဆိုင်ရှင်ကဖြည့်ရှင်းပေးထားလိုက်မယ်အမြင်ကတော့ရှင်းမှန်ချင်းမှန်ပါပေါ့ကျမအနေနဲ့ကတော့ကျမအမေအတွက်ရည်ရွယ်ထားတဲ့တတိတလုံးရဲ့တန်ဖိုးကမိဘကိုတန်ဖိုးထားတဲ့ပါသမီတိုင်းသိမင်းဟိုလာမှာတတိယလူသေးချာမှာခဲ့ညနေပိုင်းအဲ့တဲ့ဝတ်ထွက်တင်များတယ်ရေးကြည့်တဲ့ချိန်ဟောဟုတ်ကဲ့ဟိုကျွန်တော်သိထားမှာခဲ့ပါတယ်ဒီချိန်ကတို့တို့ဂျူတီလေကျွန်တော်ကတော့ဂျူတီအော့ဖြစ်သွားပြီအဲ့တော့ဒီချိန်မှာကျွန်တော်တောက်မယ်ဆိုရင်တော့ကျွန်တော်တောက်လို့ရပြီအာမမဘူးလေဟိုဘော့စ်လည်းကျွန်တော်တို့အားလုံးကိုကိုယ့်ရဲ့ဂျူတီချိန်ပြီးသွားရင်လူလက်လက်လေးမရှိသေးလို့စီကဲထုတ်ပေးထားရင်လေဟိုအခုဟိုကျွန်တော်ခိုင်းနေတာခိုင်းလို့ရပြီလို့ဒါကျွန်တော်ရဲ့ကိုပိုင်ချိန်မမင်းနဲ့စကားပြောရမှာဟုတ်ပြောပါဘော့စ်ထိုင်မင်းအခုဆိုလို့ရှင်ငါရဟိုတယ်ထဲမှာမန်နေဂျာပြောင်းနေပါလားကိုအားကိုနေရငါဟိုတယ်မှာတရတရအဲ့တဲ့ဝင်ထွက်တရလည်းအများများရဲ့ဆိုတော့မင်းကလူပေါင်းစုံနဲ့ဆက်ဆံနေတာအော်ငါသိချင်တာကတော့မင်းကမင်းကလေးပေါ့ကွာမိမကမိမပဲထားလိုက်အဲ့ဒီမိမအမျိုးအစားဘယ်နှမျိုးတော့ရှိပဲလို့မင်းထင်ဟောဒါများဘော့စ်ရဲ့လူကြီးရဲ့လူလိုက်ရဲ့လူငယ်ဒီသုံးဝင်ပဲရှိရလေယောက်ျားပဲဖြစ်မိမဖြစ်ဒီသုံးဝင်တဲ့ကြော်လို့မှမရတာဘော့စ်ရဲ့မင်းကလည်းငါပြောတာမင်းသုံးပေါ့ဘူးငါအဲ့ဒါပြောတာဟုတ်ဘာဆိုလို့တော့မင်းသိချင်တာလဲမိမတွေအများကြီးရဲ့ကွာရှိတဲ့မိမတွေမှာတချို့ကရိုးသားတယ်တချို့ကကောက်ချက်တယ်တချို့ကမာရအများတယ်တန်ကမင်းကိုဥပမာပြောပြတော့အဲ့လိုအမျိုးအစားရင်ဘယ်နှမျိုးလောက်ရှိတယ်လို့မင်းထင်တယ်မင်းရဲ့အတွေ့အကြုံကပြောချင်တာပါအဲ့ဒါကိုပြောမယ်ဆိုရင်တော့နည်းနည်းတော့ကြီးလိုက်ပါဘာစီပြောရစမ်းပါဒီလိုရှိတယ်ဘော့စ်ရဲ့မိမမာယာတဲခိုးဖြာဆိုတဲ့စကားကိုဘော့စ်လည်းသိပါတယ်အဲ့တော့မိမတယောက်တည်းကနေမိမအမျိုးအစားတွေအများကြီးခွဲပြားလိုက်လို့ရတယ်ဟုတ်ကဲ့မင်းတေဟောပါလားငါစကားပြောဖို့မင်းကိုရှိလိုက်တာမှန်သွားပြီပေါ့မင်းပြန်လာလာဒီမှာလာအဲ့ဒါဆိုလို့ရှိရင်ငါမတွေ့ဘူးသေးတဲ့မိန်းမမျိုးစားအများကြီးရှိသေးတော့တဲကူပြားထဲတော့နည်းမဲ့မတင်ဘူးဘော့စ်အေးဟာမင်းပြန်ငါချင်းနေတယ်အမင်းကဘောနပ်စ်ပြလိုက်တာဟာအဲ့ဆိုတော့မှယူပါဟုတ်ကျွန်တော်ခလိုက်သွားမယ်ဘော့စ်မင်းတောက်ရှင်နေမှာလောက်အောင်ယူသွားဖို့မင်းတောက်ရှင်နေငါသိပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်ဘလက်တထောက်ဘူးလောက်တော့ယူသွားမယ်နော်ဘော့စ်ငါတောင်းတော့ယူမှာနော်အဲ့တော့ဒါရိုက်တောင်းရှိတယ်ဘယ်လိုလဲမလား
ฮะสาจีก็เลยกว่ากูอ่ะเลิกดิมาอ้าได้จ้าเนี่ยมันแน่ยาวล่ะมันไม่นอกจ้ะนอกจ้ะเหรอพี่ไม่เปล่าเนี่ยกูไม่รู้อะคูเรายาวล่ะบ่นี่ตลอดโจ้ซาพี่ก็ล่ะบ่เปล่าเลยเอ็งอ่ะไม่ลุกล่ะไม่ลุกหรอกกูเอ็งมาปฏิญาณชินเลยล่ะบ่ปฏิญาณชินเนี่ยเอ็งอ่ะเสร็จไม่เปียปฏิญาณอีกบ่อะมาเนี่ยก็ตะเมียวอยากจ้าเราอยู่แต่จ้ะเองพี่แล้วเอ็งมาไปลาตองเตินนี่จ้ะสาจีแท้ก็กูว่าเลยนี่ ป้าลูกก็ไอ้มาไม่รู้ตะนี่ตะนี่เลยพยายามชาเอาไปหลุดอ่ะพี่รอเลยมีบ้าอยู่เปลี่ยนเปล่ามาเลยไงไม่จောက်แต่ตายแม้นี่บ่สาจีโดหมอมาเลี้ยวมาสาจีอ่ะไงซုံးเลยตุ๊บะตุอจี้ดิผิดๆเปล่าตามีบ้าดิชิมาบ่กูอ่ะเอซี่นี่ลูกยาบ่อุษาเนลูไม่เอาลูกขึ้นเนี่ยบ่ไอ้ยาปฏิญาณกองลงอ่ะดิอังเหงซုံးค้างบ่เว้ยลาปี่นี่อ่ะกูမျိုးเนี่ยแหละสายหึสาจีมีตาสุผิดๆเปล่านะกูน่ะบ่าสายนูแหละสายน่ะบ่
ားလို့ရပါဘူးစာကြီးကိုကတထေးရဲ့ညီဝန်းခွန်းတော့တထေးမဟုတ်ဘူးတအိုက်မျောလဲမထားနဲ့ဟုတ်စာကြီးကမိန်းကလေးလေအားကိုအထားလိုချင်တာပေါ့ကဲဟုတ်ပါပြီဗျာကိုစူးစမ်းပြပါမယ်နော်ကဲစာကြီးရဲ့တွေ့ရတဲ့အချိန်ခဏလေးမှာစိတ်ညစ်စရာတွေပဲပြောနေလာဟိုဘက်ကြောင်နေသွားအောင်ဟမ်အမဘူးဟိုဘက်ဆိုင်သွားအောင်လို့ဟိုမှာရေခဲမြို့တော်ရေခဲမြို့ဆိုင်နေရင်းနေပူလာလို့ရေခဲမြို့တော်စားကြမလားခိုင်တော့ရှင်ရဲ့အတွက်ပြင်ဆင်နေရဆိုတော့ခိုင်တော့လက်လက်ပြီးလို့ရှင်ခိုင်ကကိုကိုမိသားစုနဲ့နိုင်နေရပါလားဓမ္မမုံလို့ရှင်ခိုင်တော့မြောက်ကတတ်တတ်နေမှာလားအဲ့တော့အချိန်နေရပေါ့ခင်ကိုမှာမိဘတွေမရှိတော့ဘူးဆိုပေမဲ့အခုအတူတူနေနေတဲ့ကိုရဲ့အတော်တို့ညီဝမ်းခွဲလို့ဆိုတော့လေကိုရဲ့မိသားစုအရှင်းနေလို့ဖြစ်နေကြတာလေအဲ့တော့အချိန်ဒီပေါ်မူတည်ပြီးတော့ပဲခံရရပါပေါ့တကယ်လို့ခိုင်နှုတ်ညောင်ပဲတတ်တတ်နေမယ်ဆိုလို့ရှိရင်ခိုင်ရလေဒီကံတော်ကြီးပလန်ကခြံကြဲကြဲတစ်ခုဝယ်မယ်ပြီးလို့ရှိရင်ဂုံးပေါ်မှာအိမ်ကိုဘူဆန်ဆန်လေးစောက်မယ်ပြီးရင်ကိုကိုကဂေါ့ဖ်ရိုက်တဲ့လူဆိုတော့ကိုကိုဂေါ့ဖ်လေးကျင်းလို့ရအောင်လို့ပြင်ဆင်ထားမယ်ပြီးရင်ခိုင်နဲ့ကိုကိုနဲ့တန်းနစ်ရိုက်လို့ရအောင်တန်းနစ်ကွင်းထားမယ်ရေကူးကန်ထားမယ်ဂျင်မရွန်းထားမယ်ပြီးလို့ရှိရင်အိမ်ရဲ့လုံခြုံရေးအတွက် exhibition တုံးအောင်လုပ်တော့မွေးရမယ်တူရနော်ကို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 ဘာပြန်နေရတော့ခိုင်မျောလိုက်တာရောကြားရလားကြားပါလေအေဇရှင်လေဟာဘာအေဇရှင်တော့ခွေခွေလေခွေမဟုတ်ဘူးလားဟာအရှင်းမပြောလိုက်တာရောကြားလားပြောအရှင်းမပြောလိုက်သေးလားဟာတွေ့လားကိုကိုကလေခိုင်နဲ့ပတ်သက်လာလို့ရှင်စိတ်ဝင်စားရပုံမရှိတော့ဘူးနော်ဘောပါဦးခိုင်လေโอ้อลุแท้โหเลยอลุแท้โหสึกกันยောက်ตัวลงอ่ะอ่ะสู้ไอ้ลูกกูอู้ไล่ปุ๊บไปอ่ะล่ะเปียวคันเฉียงเหมียวเราสู้ต่อมั้ยเลยฮะช่วยเปียวนี่อ่ะช่วยเปียวนี่อ่ะทีมาเบ้มาคันเดียวลงชื่อเลยสู้อ่ะแล้วเนเน่บ้าๆตริถาบ่าอ๋อตริถาบ่าได้คันกูชื่อมาแล้วดีบ่าได้กูซะเลยบ้าซะมั้ยเหี้ยดันซะบ่าล่ะต่อไปบ้ามาซ้าจนไม่ชื่อหรอกฮะတကယ်မကြိုးရုံးလား။အော်၊မစားတော့ဘူးဆိုလို့လေ။စားပါစားရအောင်။ဟုတ်။စားနော်။စားလို့ရှိတော့။ကဲလာဟာ။နော်။ကြည့်ကြ၊ကြည့်ကြ။ကောင်းကျွန်တော်တကယ်မကောင်းဘူး။အဲ့ဒါကိုစားနေရမှာ။ဟုတ်လား။လောရတယ်။ဆယ်ရင်းနေစီဘူးလားဟောစတခုဖြစ်လာတယ်
ကျွန်တော်တို့ဘာလို့မပြရမလဲ။မင်းတို့ဘာမှလုပ်ပြီးလို့မရပါဘူး။ခုနကမင်းတို့ကိုလို့ကိုသားလို့လား။ဒီတော့မှထိုင်ရအောင်။ဟုတ်ကဲ့ဘယ်နဲ့တော့ခိုင်တဲ့ငါနဲ့မင်းဆက်ဆောတဲ့အချိန်မှာပန်းကြီးလေးတို့သားမီးကိုပန်းချန်နဲ့မှငါတွေးလိုက်တယ်သူများတွေပြောဖို့ပါဖို့လာတဲ့နေရာမျိုးမှာသူ့သားမီးကိုတွေးလိုက်တာအဆင်တယ်မတမျိုးပဲပေါ့သူ့မရအကျမ်းပါကြီးမကောင်းတော့တော့လျှောက်တော့တဲ့သဘောမျိုးဖြစ်မှာပေါ့ဟုတ်တယ်သူတို့သားမီးနဲ့ကိုတွေ့လိုက်တာငါရရမှာတမျိုးပဲခံစားရတယ်အဲ့ဒါဟုတ်လीဂယုနာစိတ်လို့ခေါ်မလားမသိဘူးေဟုတ်တယ်အဲ့မင်းပြောသလိုစိတ်မျိုးငါပန်းကြီးပေါ်မှာဖြစ်မိသွားတဲ့အချိန်ไคเน่ง่าเยซะซันยาอะเซมเปียรออูกวาไคเน่ก็ตึกซินเปียจีอาจองชิบาโกสไคยาก็มอสทรายลงนี่ดิลีนี่อ่ะเปี่ยวไปดิมาเย็นน้องอ่ะต่วยปูนี่แหละเมนคลีโหမျိုးป้ายะปั่นสายหมู่เนี่ยประมาณติดปีมันม้อมุไม่ရှိဘူးဆိုရင်လဲသူ့မှာလဲသူဖြစ်ရှင်တဲ့အတ္တတော့ရှိနေတာไคเน่งานะเยเยมาอศีปีနိုင်ပါ့မလားခါရငါလူချင်းနဲ့မိန်းကလေးမျိုးတော့မဟုတ်သေးဘူလေသမီးလိမ်ပါလိမ့်ပါတော့ရွှေရလာလေအင်းဒီတော့လိုက်လာတယ်ဆိုတော့ဘာကိစ္စလဲရွှေလိုင်းငါချောင်းတာဟမ်မဟုတ်လမ်းလျှောက်ထွက်လာတာလေဟုတ်တယ်စိုင်းသားရဲ့ဆိုပြင်းပြင်းရှိရမယ်သူ့ကိုခေါ်ပြီးလမ်းလျှောက်ထွက်နေဝင်လာတာဒေါ်လေးကိုလည်းတရင်မမေးပြတာကြာပြီလေအဲ့ဒါကြောင့်လာလို့ရောက်လာသေးလားဟင်ဟမ်မဟုတ်ဘူးရောက်နေတာကြာပြီလို့ဘာမှလည်းမကြွေးသေးဘူးဩနင်ကဘာပြားစားခြင်းလို့လဲလေးမောင်ရဲ့ဟမ်ဘာလေးမောင်လဲခလေးပါဘာမှမကြွေးခြင်းလည်းနေနော်ခလေးလို့ပဲခေါ်ဟဲ့နင်ဒေါ်လေးရဲ့ကျမရဲ့အချင်းကိုသိရနော်နင်ကြောင့်ရောကတိုးပေါင်းဟေးဩဇာသီးလေးရောင်းမောင်အမေမဒေါ်လေးတက်တာရလားတက်တာရနေဖို့ပေါ့တမီးရဲ့ဒီနေ့ရွှေတနေ့မေပါတော်လေးဖြစ်နေတဲ့ယောဂကကြောက်ကြွတူစီးရလို့ဆိုတော့သိမှရမှာပဲ။သူလေးဝေကုန်လူပန်းဖြစ်ကြနေပါပဲဆိုရင်အမေကလည်းလေတနေ့တနေ့အဲ့လိုစိတ်ထဲကျမဲ့စကားလေးပဲပြောနေရပဲ။အဲ့ဒါအမေကိုလေဝေဒနာအနိုင်ယူသွားလိမ့်မယ်။အမေအဲ့လိုတွေပြောမှသမီးကစိတ်ပူပင်ပါလား။ဟုတ်တာပဲတော်လေးဘာစိတ်တက်ကြစရာရှိလို့လဲလူဆိုတော့တိတ်မျိုးကြီးပဲဟာ။ဟဲ့ငါမေဘလို့ပြောလိုက်တာငါနဲ့လေးမောင်လို့ပဲခေါ်အောင်ကြည့်ငါတော့မကပ်ပါနဲ့ငါတောင်းမှန်ပါတယ်ဟိုလာရင်ကိစ္စလဲဒီကိစ္စမဟုတ်တော့ဟိုပြောမိပြောရင်ထွက်သွားတာပါဟမ်မမမဟုတ်ဟုတ်ရွှေအခုလာတာကိစ္စတခုခုတော့ရှိမှန်းနဲ့တူတယ်ဘုမလည်းလည်းပြောပါကဲကဲပါရွှေကိုစိတ်ပူနေတဲ့ကိစ္စကိုပြောင်းသာပြောချလိုက်စမ်းပါဟိုဒီလိုရည်ရည်ဟိုဖုံးဖို့အယောလာတောင်းသေးလားလို့哦嗯沒當毛沒老啊啊哦的給了娘要來跟爺爺來奪禮奪哦公家世裡洗你嘛啦哦雪玉又不要嘛來阿娜比開開騙你嘛說了吧哎啦我不要進了啦啦哦雪玉又阿娜沒了嘛沒好的啊姑爺當家洗你呢地路裡邊洗啊沒事啊啦了洗呢不要嘛吧哦啦給了洗都我娘接哦喏啊沒好吧懂了沒懂嘛啦嘛โอ้มีเสียชีได้แล้วไม่พี่สรุปเปลี่ยนหน่อยเนาะตบไปดอลลี่ตามมาอยู่มั้ยเนาะสิริตาเลยชวยดูตามเนี่ยตะมี้ดูๆจริงๆอืมเอาเข้าดิเอาไปนะ
ဆက်နေပေးပါလေ။အရာတမီးချင်းဆက်ဆုံးလုပ်ပါမယ်ဆို။ဟုတ်看得咋样？好。哎，你咋洗头发了？洗嘞，来等你留钱了。看下嘞，咖啡间呢？我来不了，把皮罗来等你留钱啊，留留下嘛。嗯，多会嘛。来等你多会来呗，看下，给我来不了，快找那钱不了，多会里多。嗯，来过没看你啊？我还想干嘛哩？对呀嘞，看哪里呗还有。看下嘞。我话留条腰皮，是不是？他没脑皮，他啥人不？看人地个咱嘞。阿叔来不我？要到叫妈妈阿弟来看。阿叔来呀，你看你们变了，我阿来请，麻烦看一下不？哎，表姐，呀，就把妹妹姐姐别看到他来着，喏，把看那里叫来个。OK OK。သမီးတော်ဘာလို့မှာလဲရှောင်းပါလားမြန်မာလားတသိနေကြည့်ပါလားဟောအဲလေကိုမျိုးမလို့ဘာလဲဟုတ်တယ်လေသူ့အလုပ်ထဲကနေတော့ခေါ်လာပိုင်နေပေါ့ဒီလိုပဲပေါ့မယုံပါဘူးဟင်းမမြတ်ပါဘူးမယုံပါဘူးဟဲ့ပိုင်နေဆိုရင်ဒီဆိုင်ထဲဒီခေါ်လာနေမှာပေါ့လို့ခေါ်လာလို့ရပါတယ်။အဲ့ဒါဆိုရင်သူတို့ကတော့ဆွမ်းတယ်ဆိုတော့ကြည့်မယ်လေ။တကယ်တော့ဟုတ်ပါရဲ့။ကြည့်မယ်။ရှော့။အဲ့ဒါသုံးမိနစ်ပဲစောင့်နော်။လေးဝါနောက်တယ်နော်။အဲ့ဒါကျမတို့ရဲ့ဒီလိုရာရှင်းပါတဲ့အမြင်ကတော့ရှင်းမှန်းချင်းမှန်ပါပေါ့ကျမအနေနဲ့ကတော့ကျမအမေအတွက်ရည်ရွယ်ထားတဲ့တတိတလုံးရဲ့တံမူကမိဘကိုတံမူထားတဲ့သားသမီးတိုင်းသိThank you.
ငါ့ကိုကြည့်လိုက်တဲ့သူ့မျက်လုံးထဲမှာအဓိပ္ပာယ်အများကြီးပါတယ်ငါ့ပြီမှာခိုင်းဆိုတဲ့ကောင်မလေးတယောက်ပါရတဲ့နဲ့ငါကြည့်ရင်သူ့စီကိုရောရောနေတာရုံးမှမကြိုက်တဲ့မျက်လုံးငါကျတော့အဲ့မျက်လုံးကိုကြိုက်တာဒါပဲလေကိုကြီးတွေ့ဘူးနေကြမင်းကလေးတွေကကိုကြီးအာယုံစိုက်ပြီးကြည့်တာဝယ်လို့ကြည့်ကြတယ်ဘေးမှာနံမချိတ်တာကလည်းလင့်ကြော်ဝယ်ခွားမှာအခုတော့ကိုကြီးကပန်းရည်တည်းရဲ့အကြည့်တစ်ချက်ကိုပြီးပါရင်လားသူကတော့ဒေါသနဲ့ကြည့်လိုက်တာဆိုရင်လည်းအဲ့ဒီမျိုးလုံးနေရအရန်ရှူတာပဲပြရရှင်းပါငါလိုလူရှုပ်လူဝေတယောက်ကသူ့အခုလိုမျိုးလာကြည့်နေတာလုံးဝလက်မခံနိုင်တဲ့မျိုးလုံးမျိုးပါအဲ့ဒီအချိန်မှာငါရဲ့ပိုင်ဆိုင်မှုတွေကဘာဖြစ်သွားလဲဒီပိုင်ဆိုင်မှုတွေအားလုံးကသူလုံးဝဂရုမစိုက်ဘူးဆိုတာရှင်းရှင်းကိုကြီးအထိပ်ပဲဖွင့်ဆိုတာလေကောင်းလိုက်လားကိုကြီးကိုဂယုမဆိုင်ပါဘူးဆိုတဲ့မျက်လုံးမှာဘာလို့ခံစားရတာလဲငါသူနဲ့ဆုံတွေ့တဲ့အချိန်တွေတိုင်းမှာငါဖြစ်နေကြပုံစံမျိုးတွေမဟုတ်တော့ဘူးငါကောင်ကတိထားမိသွားလို့ပဲအဲ့လိုမင်းကလေးကလည်းအစားအိမ်ပြိုးကြည့်ကြတာပါသူ့ရှင်ထဲမှာရှိနေတာအားရတယ်အားရသည်ရှင်လည်းကျွန်တော်ချိန်ပြရမလားတော်တော်တော်ချိန်ပြလို့ရပါလိမ့်ရှင်ပါလာလို့ဟောတကားလေးပါရင်တော့ဖွင့်မပေးတော့ဘူးလားတကားဖွင့်မရအောင်ရှင်ကကျမမိတ်ဆွေမှမဟုတ်တာရန်သူတွေလည်းမဟုတ်ပါဘူးတူတူထဲမှာတူတူနေကြတာပဲကွာမိတ်ဆွေတွေလို့တတ်မှတ်လိုက်လည်းရပါတယ်
ဒီမှာရှင်ဘလို့လူလဲဟမ်ကျမကိုစိတ်နှောက်ရက်ဖြောင်မျိုးစုံလိုက်လုံနေရလားဟလားမဟုတ်ပါဘူးအခုဒီကိုလာတဲ့ရည်ရွယ်ချက်ကအနောက်ရက်ပေးမယ်ဆိုရည်ရွယ်ချက်မျိုးလုံးဝမပါဘူးမင်းကငင်းကြောင့်ပျက်စီးသွားတဲ့ဖုန်းသလုံးကိုအယောပြမပေးပြန်မယ်ကိုကတော့ကိုကြောင့်ပျက်စီးသွားတဲ့မင်းရဲ့ပန်းသီးသလုံးအတွက်အယောလာပေးရကျမအယောမတောင်းခဲ့ပါဘူးဟာလို့လို့မရဘူးလေမြင့်မို့ဦးဆိုတဲ့ကောင်ကသူအချွေးတင်တော့မှမကြိုက်ဘူးအဲ့လိုလည်းတကားမှလက်မခံခဲ့ဘူးအဲ့ကြောင့်ပါခဲ့ကောင်းပြီလေအဲ့ပန်းသီးကိုအယောအဖြစ်ယူစေချင်တယ်ပေါ့ Yes ရှင်းသွားလို့ရတယ်ပိုင်ဒီအိမ်ပြန်မလာရှင်းတဲ့တမနဲ့ရင်းနေလို့လားအရင်ကြီးမရင်းနေကြဘူးဆိုရင်ပဲတောင်းတဲ့တောင်းတဲ့ကမြန်မာတက်မိနေကြပြီပဲဟာလိုအပ်မယ်ဆိုလို့ရှိရင်ကျွန်တော်အိမ်ပြန်လိုက်ပို့ပေးပြမလိုအပ်ပါဘူးမကျမကိုသူများအပြောဆိုခံရမယ့်အဖြစ်မျိုးရှင်မလုပ်ပါနဲ့ပိုင်ဒီကကျွန်တော်ရဲ့စင်နာကိုအထင်လွဲနေပြီတော်တော်ကနေမကောင်းဘူးမလားအဲ့ဒါကြောင့်ကျွန်တော်စင်နာနဲ့အိမ်ပြန်လိုက်ပို့ပေးမယ်လို့ပြောတာပါအဲ့စင်နာကိုကျေးဇူးတင်ပါတယ်မကျမတို့ပုံမှန်အတိုင်းလှည့်ပတ်နေရခင်ဗျားပြောဆိုလွတ်ပါရဲ့ရှင်ခွင့်ပြုပါအောင်နားမင်းအားလုံးဆက်ပါမင်းရတယ်ငါကမြို့ရှိမှမြင်းလဲငားမှာပါငါဆိုတော့ကောင်းလို့တိတ်နေတယ်တာတိနေတယ်လို့ပြောတယ်ဘယ်လိုစဉ်းစားလဲ
ใช่ไหมเออกูก็ไม่มองเลยเลยอย่างนี้ฉันที่แบบนั้นเลยเนี่ยอืมตัวเมย์ก็เลยเนี่ยแบบนี้ตัวจะเอาตีเนี่ยนะอ่ะแล้วกูว่าตอนไหนเราจะรีดรอท่ามาบ่แค่ทำหัวกูเลยใช่ไหมอืมบ้าขนาดนั้นเลยทำไมจะคุยอะไรอ่ะมาเลยสิเราดิตัวเชื่อเชื่อป่วยจริงเนี่ยเมย์ก็เลยเซ็นเนี่ยมาตัวเองขนาดเราอย่างเดียวนะเด็กแก่ลงยาละ กูมีหมูกระดาษเส้นเดียวอย่าที่อยู่กูพูดสิมาเล่นอะไรอ่ะไม่รู้หรอกอืมอย่าที่ไอ้ตัวเนี่ยมันตุ้ดตีเนี่ยไหมฮะตัวเอาเราเชื่อตีเนี่ยมันใช่ไหมฉันนู้นเนี่ยเอาปองไปดูกูมีหมูสารันพิจูนี่นะเส้นเวียนสาเสียกลางเล็กตาอ๋อบาสารันพิจูนี่มาใช่ไหมอย่าที่ประกาศเช่นนี้สอช่วยตีอย่างเปรี้ยวๆเฮ้ยอย่าที่ประกาศเช่นน่ะหกเดือนเลยมาเช่นน่ะกูมีหมูบักกะเลี้ยงแต่จะกวนแต่จะมาเส้นนี่นะ บ่รู้เลยเลยอยู่ในกวนอยู่พอได้เปลี่ยนอะไรเลี้ยงมาไหมไอ้คลีมาบ่ติ๋มหมดแล้วนะไม่ก็คลีเลยทีเนี้ยน่ะเนี่ยที่จะเป็นเนี่ยเลยแต่ไม่ไอ้เนี่ยมวยท้าลาลาลูกอ่ะไม่ยอมอ่ะฮึจะเป็นอย่างบลาไปสู้ซาลูกเนี่ยน่ะโอ้สนาใต้นี่นะเฮ้อะไรจะบอกกัดตัวอะไรตู่จะมากระลุงสลายอยู่นี่ว่ะอะไรเล่าจังอะไรดูเนี่ยเฮ้ซอซอว่าลิงจะจากกวนจะจากกิ๊กซาลูกอะไรจะมาตู่วงชาเล็กตาแต่มา ไม่รู้ฉันรู้ไม่อยากกูตีมันไม่เข้าป่าวว่าแกจะชิลูเลยกูอาจจะชาลูไม่เข้าป่าวกูมีมือเวียนยี่เวงเว้ยป่าวไอ้ส่วนนั้นฉันจะมาเลี้ยวจากสกามชิลถึงไงฮันนี่ป่าวเลี้ยวจากไอ้ชิลาป่าวไม่อยากกูกูเนี่ยจะยิงส่งแกไปบีมละฉันสกาวเส้นจริงเลี้ยวป่ะ ฉันกูในส่งเนื้อสุราเกษตรคู่กูจะเอาเนื้อส่งน่ะวะเข้าไปเลยกูกูว่าเลยเมนเนสส่งมุกเกษตรพันธุ์ที่เดือดพิพิณเนี่ยฉันพาเบี้ยวจะน่ะแต่จะมาเอาไปลอยเอ็นยามไม่ใช่ขนาดที่กามีน่าท้าวิบ้าเมนเนปัตตาดาริโอกูกูอ่ะกูเนตัยมีเบี้ยวไปเลยกูเย่ในท้าวเลยไม่ติดมาวะที่มีมันเนี่ยไม่จีเวลี เพราะว่าเมื่อสุ่ยเนาะกูเย่อันนี้ถ้าผิวร้ายใจเต้นเนื้อสีขาวเสียมการอ่ะดูร้ายกันด้วยจีเจเนี่ยกระเพาะปลาลุ่ยเสียมอยู่อะไรจะมาใส่เมื่อวันเสาร์ฉันพาไอ้ลาเบียวเนี่ยไม่เอาใจเนี่ยนี่ปีจันรู้ว่าเมื่อเส้นซาดำเมื่อสุ่ยลุ่ยเจ้าสีลานไหนมาเลยทำไมฉันนู้นมันน้ำมันไม่ใช่เหรอ ชีเรศลุชีกูจะสาบอยู่เปล่าเด็ดกูจะต้องมาดูอะไรจะต้องกูยังจะลบไม่ได้หรือเปล่าไม่ยอมมาใครล่ะป้ายดีสุดว่าไม่เห็นอะไรเลยไม่เคยมีมโหกูกว่างาโก้เรนเอาตุ้งนั่นสกัดเบี้ยวคนยาบุตรกูมันเลี้ยงกี่ใช่เนี่ยล่ะกูไม่รู้เลยนะบุษบาบีปู่เว้ยว่าไม่รับไม่ได้ล่ะไม่ยอมมาทักใครเลยเบี้ยวทำไมแล้วทักงามาใครไม่ได้ไม่บาดกูมาทำมันเริ่มไม่ใช่เนี่ย กูยังกูด้วยนะไม่ใช่งั้นไม่เอาเช่นละโอเคดูดิทุลักทุเลไปที่ชายอะไรกูไปยังดีสุดเลยไม่กี่จังมาตัวเดียว ฉันดีเลยที่เราเช่าเลยฮะจะมาเอ็ดเราจะมาพิมพ์ดูจะไม่ยากเลยเนี่ยกูตัวเนี่ยกูคุ้นเวลาไปไหนจุดมึงปุ่มมันยากเลยเนาะสิไอ้เด็กกูคุยกับมันสักหน่อยไม่ได้อีสิ่งที่มันพิมพ์มันสักหน่อยมึงรู้ไม่ใช่พิมพ์จะกูมีจุดแค่มีแล้วไอ้จะสอนหรือเปล่าทำไมฉันยังโฟกัสมาปีไหนเดียวล่ะฮะ
ရှင်မပြောစရာရှင်းစရာမကောင်းနိုင်သေးဘူးလားဒီဖုန်းတစ်လုံးနဲ့ပြက်စီးသွားရှင်ဘဝကြီးတော်တော်ထိတ်လိုက်ဆုံးရှုံးသွားလားဟဲ့လားကျမလည်းဒီအဲ့ဒီဖုန်းကိုမြန်မြန်ယော်လိုက်တာမနိုင်ပိုင်နေရအောင်မယ်အခုတော့ဒီဖုန်းတော့ကျမစိတ်နှောက်ရှက်တော်တော်ဖြစ်နေရတယ်ကျမမြင်သိနေရောဂါတွေပို့တော့မယ်ပိုင်ရည်မင်းပြောချင်တဲ့စကားတွေအားလုံးပြောပြီးသွားပြီဆိုရင်ကိုပြောချင်တဲ့စကားလေးကိုလည်းခဏလောက်တော့နားထောင်ပေးပါဦးမင်းရှိမှကိုကအချိန်ကြာကြီးဆက်ရှိနေမယ်ဆိုရင်မင်းတို့စိတ်နှောက်ရှက်ဖြစ်စရာကြီးထပ်ဖြစ်လာမှာစိုးလို့ပါအေးအဲ့တော့အလိုက်တည်ရဲဆိုရင်လိုင်းကိစ္စကိုပြောလိုက်တော့ဟိုတနေ့တော့ကိုခိုင်းလိုက်တာမဟုတ်ဘဲနဲ့ကိုရဲ့ညီမျိုးစင်ဆိုရဲကောင်မင်းကိုစကလုံးနဲ့လည်းလာပြီးစော်ကားသလိုဖြစ်သွားတဲ့ကိစ္စအဲ့ဒါကိုတောင်းပန်ပါမယ်အဲ့ဒီတောင်းပန်ပါတယ်ဆိုတဲ့စကားကိုဘောမှာဒါပထမဆုံးအချိန်ပြောမိတာလို့ကိုထင်တယ်ဖြစ်လက်ချင်နိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့မျက်မှုဦးဆိုတဲ့ကောင်ကဘောမှာသူများကိုတောင်းပန်ရအောင်မတောင်းပန်မနေဘူးဒါပေမဲ့ဒီတောင်းပန်မှာနေဆိုစကားကိုမင်းကကိုတကယ်ကိုအလေးနဲ့ပြောတာပါအဲ့ဒါမင်းရဲ့သိခါတရားအတွက်ကိုဘောမှာမိန်းကလေးတွေအများကြီးနဲ့ပတ်သက်ခဲ့မှုတွေဆိုမယ်ကိုမှာနှမသားချင်းစာနာတဲ့စိတ်အပြည့်ရှိပါတယ်အခုလည်းအဲဒီစိတ်နဲ့ပဲမင်းကိုလာပြီးတော့တောင်းပန်တော့အဲ့တော့မင်းကအတိအမှတ်ပြုတ်ပေးနိုင်နေဆိုရင်ကိုခွင့်လွတ်တယ်ဆိုတဲ့စကားတစ်ခုကိုပြောပြပါပါရဲ့ဒီမှာစင်းရတဲ့လူပဲဖြစ်ဖြစ်ချမ်းသာတဲ့လူပဲဖြစ်ဖြစ်သိခါတရားတစ်ခုကိုပိုင်ဆိုင်ထားကြတာချင်းအတူတူပဲအတ္တကိုကိုချင်းစာတတ်မယ်ဆိုရင်ကျွန်မရှင်ခွင့်လွှတ်ပေးလို့ရပါတယ်ကောင်းပါပြီကိုဖတ်ထားလိုက်ပါမယ်ကိုလူမျိုးကိုခွင့်လွှတ်ပေးတယ်ဆိုတော့လေတကယ်ကိုကျေးဇူးတင်ပါကိုယ်ဘက်ကနေလည်းတော့ခါဒီလိုမျိုးစော်ကားတဲ့အဖြစ်မျိုးတွေထပ်မဖြစ်စေရပါဘူး။ဘယ်လိုမကြည့်ပေးပါလဲ။ကိုကချောရရှိစီရကြားလိုက်ရကိုမြင့်မှုအကြောင်းလေးအဆန်းနေကြည့်ပဲကိုနာကိုတော့မယုံနိုင်ကိုမြင့်မှုလို့လူမျိုးအငဲတဲ့အထက်စီးကနေနေခဲ့တဲ့သူတရားပါအဲ့လိုလူမျိုးကရတိကိုအိမ်နိုင်ရရောက်လာတောင်းပန်နေဆိုတော့မြင့်မှုအစ်မဟုတ်လားမသိပါဘူးရတိဘက်ကလည်းသူလာပတ်သက်ချင်အောင်လို့အနေထိုင်ဘာတစ်ခုမှမမှားဘူးလေမှားတာသူတို့ဘက်ကမှားအဲ့တော့သူတို့လာတောင်းပန်အောင်ပါဘောอ๋อไอ้ลาตองมันเนี่ยตัตติโหเว้ยดิอ่ะแอดออนนี่ฮะหวยกูเม็ดหมูเนี่ยชะดีเนี่ยอ่ะอสินดันยันกว่าเลยสรเอาหมั่นมาเลยดังแม้หลุดท้ายหลุดท้ายมามานะโอ้ป้ายใส่ท่าด่าจริงอ่ะดันดูเว้ยอ่ะเราซินเย่ด่าช้ําด่าเนี่ยแหละตับหมั่นโลไม่อยากอูหวยฮะไปฮะไปยะดีเนี่ยหมั่นมาเลยกูเม็ดหมูเนี่ยปะทะไปยะดีแบบก็อะเนี่ยไอ้หลุใส่ท่าก้าวมาเลยตรีเมียกูอ่ะตรีเล่นနေတယ်လို့မှမဟုတ်အားစားကြည့်။အော်ပြစ်ထားရပေါ့။ပြစ်ချင်တယ်ပြစ်လို့မှမရအားစားကြည့်ရဲ့။အောက်ရင်ဒေါင်းသွားမှာပေါ့။ဟာဘာပြောနေရလဲ။စားကြည့်မေးလို့ဖြေးနေရလေ။ဟာ
လူကိုအတွေ့မခံပဲပြစ်ထားတာကိုပြောနေ။ဇာကြီးရဲ့မတွေ့ချင်မှနေပါဘူးလား။ဒီရက်ပိုင်းမှာအကိုကြီးနဲ့အလုပ်တဲ့တောက်လျှောက်လိုက်နေရလို့ပါ။အဒီနေ့တော့မှအကိုကြီးကအလုပ်ကိစ္စနဲ့လာရှုပ်ပဲသွားလို့ခဏထွက်လာတာ။ဟော။အဲ့ဆိုရှက်ပြန်တော့မှာပေါ့။ချက်ချင်းပြန်လို့မမရဇာကြီးရဲ့။စားပြီးတော့ပြီးနေရာရွှေ့မယ်။ဘာ?အိုး shopping နေပါ යි ထွက်ချေလိုက်ဖို့ပြီးမယ်လို့အဲ့ဒါကိုပြောတာပါ။တော်ပါသေးရဲ့ shopping ကလေးတို့။ဟိုဇာကြီးက shopping မထွက်ချေဘယ်ထွက်ချေလို့လဲ။ဟမ်?အဖေပြောပြန်လေ။ဟိုအဒီစခန်းတို့ဒီစမာချမ်းတို့ဓာတ်တော်ကြိုင်းတို့အဲ့နေရာတွေဘယ်သွားကြင်လဲလိုက်ပို့ပြီးမယ်လို့အဲ့ဒါကိုပြောတာပါ။ဘယ်မှမသွားဘူး shopping မှထွက်မှာနော်။တခါတည်းမှထွက်လာတူကောင်းကောင်းကြီးစုံမှာ။အားရပါလေ။ဟိုကိုကဇာကြီးစုံပါလားခံပြီးွားလို့ရှင်ဇာကြီးလည်းပဲနော်။ဟာ?ပြောပြန်တူလား။မဟုတ်လေဇာကြီးလည်းတော့ဇာကြီးကိုပြန်ပြီးကိုစုံမှမယ်အဲ့ဒါကိုပြောတာ။ရှင်းရှင်းပြောတော့ကိုရမ်းမယ်။အမေပန်းဒီဟိုအန်ဒီယာဒေါ်လာလာပါကွယ်ဟိုအန်ဒီယာလေးမြင့်မုံကြီးရဲ့အတော်ပါတမီးနဲ့ရေးတကြီးတိုင်ပင်လျာရှိလို့လာခဲ့တာပါဟုတ်ကဲ့ပြောပါရှင်ဒီလိုပါကွယ်အန်ဒီရဲ့ဒူလေးမြင့်မုံကြီးကလာရှုံမျိုးလောကိစားတစ်ခုနဲ့တွိုင်းဆက်ကအက်ဆီဒန့်ဖြစ်ခဲ့တယ်ရှင်အသက်အန်ဒီဖြစ်ခဲ့မယ်ဦးရောင်းကိုပြင်းပြထန်ထန်တိုက်ခိုက်သွားတဲ့ခါကျတော့သူ့ရဲ့အာရုံမျိုးတွေချုပ်ပြည့်ခဲ့ရတာပဲ။ခုချိန်မှာလေးလာတိတ်မိတဲ့သဘောမျိုးကိုလည်းခံစားနေရပါတယ်ကွ။အော်အဲ့လောက်တော့ဖြစ်သွားတာလား။ဟုတ်ပါလေကွ။သူ့လေးကခုလိုဖြစ်မျိုးတွေဖြစ်ခင်အချိန်ကြီးသူ့ရဲ့အာရုံမျိုးဆွဆွလန်းလန်းရှိခဲ့တာ။ပန်းဟစ်ဒီဆိုတဲ့နာမည်တစ်ခုလေးပါ။အဲ့ဒါကြောင့်သမီးစီကိုလာပြီးအခုညီတောင်းရတာပါကိုကြီး။သူဖြစ်နေတဲ့ဝေဒနာနဲ့ဟိုရတ္တိကဘယ်လိုများကုညီနိုင်မှာမို့လို့လဲဒီ။မိခင်ချင်မှပြောရတာအားလုံးနာပါလိမ့်ရှင်။ဒါပေမဲ့သူလေးဘက်ကတော်တော်လေးဆွဆွလန်းလန်းထိခဲ့ရတဲ့မိခင်တယောက်ပါ။အခုလိုသူလေးဝေဒနာကိုခံစားနေရတဲ့အချိန်မှာသူမိခင်ပြုစုဆောက်ရှောက်ပေးနေတယ်ဆိုရင်သူ့ရဲ့အာရုံကြီးပြန်ကောင်းပါလိမ့်မယ်ညွှန်းနေလို့ပါဆရာမင်းအကြံပြုချက်လည်းပါပါတယ်ကွယ်အန်ဒီရောဘက်ကခက်ခဲတော့ရတိနားလည်ပါတယ်ဒါပေမဲ့ရတိဘက်ကကြတော့ဘလို့ပတ်သက်မှုမြန်မာမရှိတဲ့ယောက်ျားတစ်ယောက်ကိုအနည်းငယ်ဆောင်ရှောက်ဖို့ဆိုတော့တော်တော်လေးကိုခက်ခဲပါတယ်အန်ဒီနောက်တစ်ခုကလည်းအန်ဒီရောရဲ့အခြေအနေနဲ့ရည်ဒီရဲ့အခြေအနေကွာခြားနေရကြအောင်ပဝင်းကျန်ရည်ဒီကိုပြောစရာအများကြီးဖြစ်လာနိုင်ပါတယ်ပြီးတော့ရည်ဒီအမေကလည်းနေကောင်းတာမဟုတ်ဘူးအန်ဒီပဝင်းကျန်ရဲ့ကြက်တွေကြောင့်အမေကိုတစ်ခုခုအထီးကဲမခံနိုင်ဘူးအန်ဒီအဲဒါကြောင့်အန်ဒီကိုကြီးတောင်းတာကိုရည်ဒီအာနန္ဒာနဲ့ပဲငင်းပြရစီနော်ခိုင်တစားပေါ့ဆက်ကြည့်ရှင်။အော်အေးထိုင်ခုတည်းရကြားလို့လိုက်လာတာ။အစိရဖြစ်တယ်ဆိုတာတကယ်လား။တကယ်ပါကွယ်။ပြင်းမှန်းတယ်ကဘာမှမရှိပေမဲ့တမီးချထားတဲ့အတိုင်အာရုံရောချို့ထိတယ်သွားတာပါ။ကိုကိုဟုတ်ခိုင်အောင်လေခိုင်အောင်မမေယူလားကိုကလက်ထပ်ဖို့တည်ရွယ်ထားရဲ့ခိုင်တစ္ဆာလေခိုင်တစ္ဆာလက်ထပ်တာဘာလဲကိုကတော့ခါပါပဲတေချာစမ်းသားပါဦးကိုကိုရဲ့ကိုကိုနဲ့ခိုင်နဲ့ချစ်သူတွေလေကိုကိုတေချာစမ်းသားပါဦးကိုကိုနဲ့ခိုင်နဲ့လေကိုကိုတငယ်ချင်းတောင်းရှင်တယောက်ရဲ့ပါတီပွဲမှာတွေ့ရလေအိုင်မေးဆွေရပဲမိတ်ဆက်ပေးခဲ့ရလေပြီးကိုကိုနဲ့ခိုင်နဲ့ဖုန်းနဲ့ပြောတယ်မောက်တည်သွားစားကြတယ်မျိုးလည်းစိုက်ကလေးနဲ့ပတ်ပြီးရှောက်စီးကြတယ်အဲ့လိုနဲ့ပဲချစ်သူတွေဖြစ်သွားလေစမ်းသားပါဦးကိုကိုရဲ့ကိုကိုစဉ်းစားပြပါဦးတမီးအ
န်တီတောင်းမှမှာလေကွယ်တူလီကအတိတ်မိတဲ့ဝိရဏကိုခံစားနေရတာသွေးပူနေတဲ့အချိန်မှရှိပါသေးတယ်အဲ့ဒါကြောင့်သူဘာလို့မှစဉ်းစားနိုင်မှာမဟုတ်သေးပါဘူးဟုတ်ပါတယ်ခိုင်စာဟိုကျွန်တော်တို့ရောင်းမှလေကိုကြီးရဲ့မိသားစုဝင်တွေဆိုတော့ကိုကြီးနားလေလက်ခံတော်တော်ကြိုးစားပြောထားတာပါဒီချိန်မှာခိုင်စာနဲ့ပတ်သက်တဲ့ကိစ္စတွေကိုကြီးစဉ်းစားနိုင်မှာမဟုတ်သေးပါဘူးအဲကြောင်ဖြစ်နိုင်လို့ရှိရင်ကိုကြီးဝေဒနာမတက်တာခင်အချိန်ထိကိုကြီးအဆက်တော့မလုပ်ပါနဲ့လားဗျာခိုင်နေစာပူကြီးခံစားနေရမှာဆိုပြောတာဟုတ်အန်တီဟောလေကိုကိုနိုင်ငံညားမှာတော့ကိုမယ်ဆိုရောပြန်မကောင်းတာယူလာရင်ဒီဝေဒနာမျိုးကစိတ်ကူးယုံနဲ့ပျောက်တဲ့ဝေဒနာမျိုးမဟုတ်လို့ပြောနေရတာပေါ့ကွယ်လူတွေရဲ့ကုသိုလ်ကံပေါ်မှာလည်းမတည်ပါဘူးအဲ့ဒါကြောင့်တမီးကိုတောင်းပန်နေတာဟုတ်ကဲ့ပါကိုကိုအာယုံနာမဲ့ကိစ္စမျိုးကိုတမီးမလုပ်ပါဘူးဟိုဒါမဲ့လေဟိုအန်တီတို့ရောကိုကိုအချင်းလေးကိုသိချင်လို့ဖုန်းဆက်ပြီးတော့မေးခွန်းပြူပါနော်ဆက်ပါကွယ်ဆက်ပါဟုတ်ကိုကိုအဆုခိုင်းပါအောင်မယ်နော်ကိုကိုအရင်ဘဝကိုအမြန်ဆုံးပြန်ပြီးတည်ရလာပါစေလို့ခိုင်းဆုတောင်းပေးနေမယ်အမြန်ဒီကောင်းပါစေလို့လည်းခိုင်းဆုတောင်းပေးနေမယ်နော်အမီအလေးအန်တီတူလေးကိစ္စအတွက်နဲ့အန်တီစေးရုံလာတာပါ။ဟာသမီးရဲ့ခက်ခဲတွေအားလုံးကိုအန်တီသိပြီးပါပြီ။သမီးရဲ့ကိစ္စအတွက်ဆဆရအားလုံးအန်တီတောင်းနေပါတယ်သမီး။စိတ်မပူပါဘူး။
တင်လိုက်တာအတီးသမီးလေးသမီးရဲ့စာရှင်တွေကိုလည်းဘလို့မှဆက်သွယ်လို့မရဘူးဖြစ်နေတာသမီးဘာမှစိတ်ပူနေနေတော့နော်သမီးမိအတွက်ကအရေးကြီးပါတယ်သမီးကျေးဇူးစစရတာအရင်ကျေးဇူးတော်ပါတော့အရင်ကနေမိသားရတဲ့တည်းလေးတမီးတို့ရှိရတယ်မဖြစ်ရှင်းပြပါလိမ့်မယ်။အော်ဟိုအန်ဒီကလေအဲ့ဒီလိုမျောနေပြီးကူညီရတာမှမဟုတ်တာတမီးရေဒီလူတယောက်ရဲ့အသက်ကိုကယ်ဆုံးရလိုက်ပြီဆိုတဲ့ကုသိုလ်ကနည်းနည်းလုံးလုံးကုသိုလ်မှမဟုတ်တာအန်ဒီလူတယောက်ကိုကူညီလိုက်တဲ့အတွက်ပြန်ရလိုက်တဲ့ကုသိုလ်ကပုံပြီးတော့တန်ဖိုးရှိပါတယ်တမီးအန်ဒီပြောတော့တမီးလက်ခံပါလေဒါမဲ့တမီးနေနေကြဟိုကျေးဇူးပြုပြီးဘာမှမပြောရနဲ့တော့တမီးရင်အင်းဒီရဲ့စေရနာမေတ္တာတွေကိုနားလည်လို့ဆိုရင်အင်းမျိုးထားပြီးမနက်လာမောင်မင်းမွေချင်ရအောင်ဒူလီရတော့ကန်ဆုတ်ရှာပါလေလက်ရှိခန်းစားနေရတဲ့ကုကြွေးကြီးကိုဘယ်အချိန်ထိပေးဆက်နေရမလဲဆိုတာမပြောရတော့ပါဘူးကိုယ်အင်းဒီနေလေသားလေးတော့ပြုမယ်ဆိုတော့တမီးရဲ့အတိတ်ကြီးကဝင်လာဆိုစိတ်ကူးမှန်နေလားအဲ့ဒါကြောင့်လေတမီးလေးပန်းတည်းစေနာမြစ်တာမျောလင်းနေတာပါတမီးလူတယောက်ရဲ့ဘဝပုံမှန်ပြန်ဖြစ်လာဖို့အတွက်တန်နိုင်ကယ်ကောင်းပါလေတမီးတမီးနေနေလေကဲဒီနဲ့မြတ်ချင ညာဝင်လာလိုက်တာတမီးလာလာအော်အဲ့ဟိုတမီးတခုတော့တတိပေးထားပါစေတမီးကိုကိုပြီးမူကပုံနာပြတယောက်နေနေပဲတည်ထားပါစေသူရှိမှတမီးနဲ့မှမခေါ်မိပါနဲ့နော်ကောင်းပါပြီတမီးရာသမီးလာငါတို့ရဲ့ကျမ်းမာရေးကိုအနိကပြုစုပေးမယ်။သူနာပြဆရာမလို့ပြ။ဆရာမလို့ပဲခေါ်ပေါ့။ဆရာမ။ဆရာမ။ကဲတော်လေး။ဆရာမလည်းရောက်လာပြီဆိုတော့ကျွန်တော်ကော်ဖီကျန်းတဲ့ဟိုတယ်ကနေသွားလာမယ်။လွဲတာရှင်ဖုန်းနဲ့ဆက်လိုက်ပါနော်။ဟုတ်ပါရဲ့။ဘောဆရာမလေး။ဘောဆရာမခွင့်ယူပါကောင်းမင်းမစားရတော့လောက်ကားနိုင်ကောင်းပါလေအဲ့လိုပြောရလားကျွန်တော်အဲ့ပြောကနေကြရင်လမ်းလမ်းလို့လိုမျိုးခဏခဏဖြစ်နေလို့လားအဲ့လိုမျိုးဟာဖြစ်တတ်ပါရဲ့ဟိုဒါဟိုလိုအပ်တဲ့စကူတာမျိုးခိုင်လဲလို့ရှိရင်ပုံမှန်တိုက်ပြန်ဖြစ်သွားမှာပါချိန်ရတဲ့အခြေအရွေးဟာလမ်းလေးပါလေးထွက်ရှောက်လေကောင်းလင်တန်လေးပါလေးရှူပေါ့โอเค
ခုချိန်ကစပြီးဒူလေးကိုဆ iam မလက်ထက်အပ်ပါတယ်ဆ iam မကြိုက်ဘူးလို့ပါစီစဉ်မှာတော့ဆ iam မလေနော်ဆ iam ရဲ့ idea လေးကတောင်းလိုက်တာလီကောင်းလေတန်လေးရှူလိုက်ရတော့လူတယောက်ရဲ့အာရုံတွေကလူလူနေလန်းဆန်းသွားတာပေါ့ကျေးဇူးတင်ပါတယ်ဆ iam ရဲ့ကဲတော်လေးကျွန်တော်တို့တတိမထားမီးရဲ့ idea ကိုဖော်ထုတ်တဲ့ဆ iam အတွက်ဂုဏ်ပြုတဲ့အနေနဲ့ကျွန်တော်တခုသွားဝယ်အောင်ဒီတောင်းပါပဲဆ iam ခဏနော်ဟုတ်ဟုတ်ကျွန်တော်ရဲ့အာယုံထဲမှာရှိနေတယ်။ဘာနေဒီဆိုပါလဲ။ဟိုနာမည်တစ်ခုခုဟိုဘောနော်ဟိုလူတရားရောက်ရဲ့နာမည်ဒါမှမဟုတ်စိုင်းတစ်စိုင်းအစာဦးတစ်ခုရဲ့နာမည်ပဲဖြစ်ရင်ဖြစ်မှာပေါ့။ဘာဖြစ်လို့လဲ။ကျွန်တော်ရဲ့အာယုံထဲမှာအဲ့ဒီပန်းရည်ဆိုတာကိုပဲစဉ်းစားလို့ရတယ်။ဒါပေမဲ့အဲ့ဒီပန်းရည်ဘာလဲဆိုတာကျွန်တော်မသိဘူးဖြစ်နေ။ကိုမြင့်မောင်ကကိုဘဝအမှန်ကိုပြန်စဉ်းစားရမယ့်အချင်းဆိုတော့အဲ့လိုစဉ်းစားနေရတော့ကောင်းပါရဲ့။ဟုတ်ဒါမဲ့ကိုပုံဖော်လို့မရမယ့်အဲ့ပန်းရည်ဒီဆိုတာကိုစဉ်းစားနေမဲ့စားကို့ဘဝရဲ့အစိတ်ပိုင်းတွေကိုပြန်ပြီးစဉ်းစားကြည့်ပါလားဒီပန်းရည်ဆိုတာလေးတစ်ခုတည်းကိုတော့စဉ်းစားလို့မရတာကမြင့်မှုဦးဆိုတဲ့ပုံဟာကြီးတစ်ခုလုံးပြန်စဉ်းစားဖို့ဆိုတာကျွန်တော်တက်ခက်ခဲလိမ့်မယ်ထင်တယ်ဟိုဒီထဲကိုရောက်နေကြတာလားချိန်မထားဘဲနဲ့တိုက်တိုက်ဆင်ဆင်ကြီးရှင်ရေဆက်ဆရာတို့ကကျွန်တော်ကတိရတယ်။အမိတ်ဆွေတွေပေါ့ရှင်။ဟာဒီနေ့ကျွန်တော်ကျွန်တော်ပြောတဲ့အဲ့ပန်းရည်ဆိုတော့တို့ကတိမလားမသိဘူး။အာမသိရလား။ဟမ်မသိဘူးရှင်ချက်ချင်းကြီးပေါ့ရှင်။ကိုမြင့်မောကပန်းရည်ဒီဆိုတာတိတ်ချမသိရဘူး။မသိလို့ပေါ့ဗျာ။ဆရာမကိုမေးနေရတာ။ဆရာမကတော့နာမည်တခုခုဖြစ်နိုင်တယ်လို့ပြောတာပဲ။အော်ဟုတ်ရွှေကြီးကဒီထဲလာကြလား။ဟုတ်တယ်။ကိုမျိုးမို့ဒီလိုဝင်လာ။အော်နေရတယ်လား။အန်ဒီရောမပါဘူးလား။မင်းပါဘူး။ကိုမျိုးမို့နိုင်ရတယ်ဆိုတာစဉ်းစားနေနေစား။ရွှေကြီးနဲ့ရင်းနှီးခဲ့ရတယ်စဉ်းစားကြည့်ပါလား။အေးစေးစကားပြောကြမယ်လေ။အော်ရွှေကြီးထူတောင်းမှမှာလေ။ကိုမျိုးမို့ကအခုချိန်မှာသူ့ဘဝရဲ့စိတ်ပိုင်းတွေကိုတော့ပြန်ပြီးမစဉ်းစားနိုင်သေးတာ။ဟိုရွှေရင်နဲ့ရင်းနှီးခဲ့ပူတာတွေဆိုတော့သူ့အတွက်ဝေးနေလိမ့်မယ်ထင်တယ်။ဒါကြောင့်အေးအေးဆေးစကားပြောချင်တယ်လို့ပြောတာပေါ့။ဟိုဆရာမကခဏလောက်ခွင့်ပြုပေးပါလား။ဟုတ်သူကလေသူဒီနေရာကိုရောက်လာဖို့အတွက်သူ့တာဝန်ယူပြီးတော့ခေါ်လာလား။ဟုတ်အဲ့ဒါကလည်းသူရောက်ခဲ့ဘူးတဲ့နေရာမှာပြန်ပြီးရှိနေမယ်ဆိုရင်သူ့အာရုံတွေကိုပြန်ပြီးတော့လမ်းဆန်းလာစေချင်လို့ပါ။အခုလေသူ့အတော်နဲ့သူ့ညီလေးလည်းပါတယ်မုတ်သွားဝင်နေကြတယ်ဟိုတော်ကြသူတို့ပြန်လာလို့ရှိရင်ရွှေကြီးတို့တခုခုတိကျစရာများဖြစ်မလားလို့ပါအားကြောင့်တို့ကသတိပေးတာရွှေဟိုစွတ်တီဆမ်းနေပါလေဟိုလှန်ရမ်းရအောင်မလို့တော်ကြတန်ငယ်အိတ်တန်းတစ်ချိန်လည်းတူးနေဦးမယ်သူ့တော်လေဒီကိစ္စတည်းမျိုးကိုမြင့်မို့နောက်မှအေးဆေးတူစကားပြောကြမယ်လေခွင့်ပြုပါဆရာမသူကကျွန်တော်နဲ့တော်တော်ရင်းနေတာလား တမျိုးရဲသားတွေဆိုတော့လည်းရင်းနေတယ်လို့ပဲပြောရမှာပေါ့ကိုမျက်မှောက်ဦးရဲ့ဘဝစိတ်ပိုင်းတွေကိုပြန်စဉ်းစားလိုက်လို့ရှိရင်တဏှာနေတော့ပေါ်လာမှာပေါ့ကိုမျက်မှောက်ကကော့ဖီလိုက်လည်းရိုက်ခဲ့ဘူးလေဆိုတော့
ไม่อยู่อ่ะอะเต็นน่ะมั้ยเออเสียบ่ติดโหลเสียบ่โหเนี่ยจะมาชุบชุบดีขึ้นล่ะพี่นี่โอ้แฮ่งาไปไปเยอะเนี่ยอ๋อจะมาตังเงินทองเงินเนี่ยจังนี่เปียปียาหนีตาดูดิโอ้เฮ้อะเปียมาชื่อเมียคุยดาอะยังบ่บอกสีดาเข้าไปแล้วตะมี้เนี่ยเปียได้ไม่ตึกน้ําเลยสุบิเมนะท่องน่ะเปียเนี่ยก็กลางน่ะแกงาเมียเสียชั้นตาเลยสรแล้วนี่ลุซิแกคู่เราเปลี่ยนจั่วลงอย่าพี่แล้วแม่จะให้จุติเฉยได้ล่ะแก
မလီကျမလည်းအလှပန်ဒီရှင်လှုပ်ရှားမနေတော့ဘူးသူနာပြီးမှပဲလှုပ်ရှားတော့မယ်ဟေးအဲ့ဒါမှလည်းနင်တငယ်တို့နီးကပြုစုလို့ရမှာလေဟုတ်တယ်မလားပေးတဲ့ဆုနဲ့ပြည့်ပါစေတော့ပေးတဲ့ဆုနဲ့ပြည့်ပါစေကဲတငယ်မှပြောင်းမယ်နော်အဲ့တော့လို့တော့ပြန်လာဝင်တော့တော့ပြီသွားခရက်ကိုထားနေရတယ်ဟိုထောက်မှာတမီးရှင်ကိုသတိလေးရဲ့အချင်းတွေကဘလို့ရှိလဲတိတ်တော့မထူးခြားသေးပါဘူးမေဒါမဲ့လေသူတို့ရပတ်စံရှိရတူလေးဆိုတော့တနည်းနည်းတော့လေသူတို့စဉ်းစားကြအောင်ပေါ့ဘာပဲဖြစ်ဖြစ်ပါငါသမီးကုစုရပါတယ်သူတို့ဘက်ကအမေကိုအပြည့်အဝကူညီပေးခဲ့တော့သမီးကလည်းသူတို့အပြည့်အဝပြန်ပြီးစီရင်လာထားပါတယ်မေအေးပါအမေအတွက်ကောကိုတတိအတွက်ပါငါသမီးကိုလည်းတားမခေါ်ပါဘူးတားလို့ပါတားမတားကဲတော့ဇာမေကြီးချိုးရမယ်ပြီးလို့ရှိရင်သမီးတို့ထင်းစားကြမှာဟုတ်လားဟာမေရောင်းရကြလားတရမဲ့လားဟုတ်တယ်မိမိကိုခေါ်လာအောင်လို့ပဲဆိုင်မှာလူကြနေရတယ်ရွှေတရားမျိုးပဲထွက်လာခဲ့ကိစ္စရှိလို့လားဟမ်ကိုမြင့်မို့တော်လာခဲ့ပြီရလေအရင်ကအကြောင်းလေးပြန်ပြောပြပေးနေရပေါ့ဆရာမရောက်လာတဲ့တော့ပဲဆရာမရဲ့ဟိုတရားမတ်ရွှေကြီးဆိုတာလေသူပြောနေတဲ့အကြောင်းအရာတွေကအရင်ကရှုပ်ထွေးနေရပဲဆရာမရဲ့ကျွန်တော်ကောင်းတယ်မှာဘာမှကိုစမ်းသားလို့မရဘူးဖြစ်နေတယ်။ခေါင်းတွေလည်းတော်တော်ကိုချောက်သွားတာ။ဆမ်းမစမ်းသားပေးပေါ့။ဟိုရွှေရုပ်တို့ခုတော့တရိပ်ပေးထားခြင်းနဲ့။အခုချိန်မှာအာယုန်နဲ့ပုံမှန်မဟုတ်တဲ့လူတယောက်အတွက်စိတ်တွေစွေးစွားထပ်ဖြစ်မဲ့အဖြစ်မျိုးတွေမလုံးမိပါစေနဲ့နော်။ကိုမင်းမပြန်ကောင်းမလာခင်ချိန်ထိရွှေရုပ်ဘက်ကအဆက်အသွယ်မလုပ်ပါနဲ့နော်။တို့တောင်းမှန်တာပါ။အမလေးအခုချိန်မှာဆရာမကိုမြင့်မုံနဲ့ပတ်သက်ပြီးတာဝန်ရှိရသူတယောက်ပြောရေးဆိုခွင့်ရှိရသူတယောက်ဆိုဆရာမစကားသူကနားထောင်ပေးရမှာပဲသူခွင့်ပြုပါကိုမြင့်မုံသွားရမယ်နော်ဟဲ့တမီးပြန်နေမလို့လားဟဲ့ကိုမြင့်မုံပါဘာလေးဆရာမရည်ရည်ကြာတာအဲ့ဒီကိုခုနကမှာလဲချင်တယ်။ကျွန်မမလာခဲ့ချိန်ထိလည်းကိုမျိုးမရဲ့ဘေးနားမှာမိသားစုနဲ့တရားရောက်တော့ရှိနေစေချင်တယ်။ဟိုသူတဖြင့်သူ့ကိုစိတ်နှောင့်ယှက်ဖြစ်စေမဲ့ဧည့်သည်မျိုးဆိုလို့ရှိရင်ဘယ်လိုတွေ့ရအောင်ဆုံးပါလဲအတည်းရဲ့သူ့အာယုန်နဲ့ရှုပ်ထွေးကုန်မှာဆိုလို့ပါ။ကောင်းပါပြီဆရာမရေ။အတည်းလိုတရားကြီးစိုက်ပါမယ်။อ๋อแม่มาบ่าตอมกาแฟล่ะเอล่ะบ่ตอดออกอ่ะนี่เออเบ้งหมดเลยอันนี้ตะคู่ตั๋วซีซั่นแล้วนะคุณน่ะคุณน่ะช่วยပြောได้เจ้าใหญ่อารมณ์ขาวเนี่ยทุบไปเนาะอะไรเนี่ยคุณไม่หมูซึ้งซ่าให้แม้เคสอะไรไม่รู้คุณไม่หมูซึ้งซ่ามาเนี่ยThank you.
ကျွန်တော်ရဲ့ အယုံထဲမှာ ရှိနေတဲ့ ဘယ်လိုဆို အောင် စဉ်းစားလိုက်တဲ့ အချိန်တိုင်းမှာ ရှင်မလေးမှာပဲ ကျွန်တော် အယုံထဲမှာ ပေါ် อ๋อเปลี่ยนทวีชีวิตอ๋อใช่อ่ะครับเดี๋ยวไปบาเลยเนี่ยน้องอย่าเดมิโอ้กูเนี่ยอยู่เนี่ยอายมาอายเนี่ยมาเลยจะเชิญน้องไปไปเลยสิว่าใช่มั้ยล่ะคุณเดียวคุณนี่โรงเรียนน้ํามามีตาสุเลยเนี่ยจะมาเฉยๆใช่มั้ยไอ้อ้อคุณอยู่ด้วยเนี่ยใช่มั้ยบ่เปลี่ยนทวีชี แกไหนน้ำมาซื้อมาวะซ่าหลองตัวจ๋าซ่าหลองมาสิเอาเลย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 เอา
ตุเลียปุยเกชุขึ้นเลยสุบิเมตุจองเมมิงคลีนมามินินาเกียบัวหอบบาเลยเนี่ยโกยตวยเกมูเลยเมงคลีอารมณ์นี้บาเลยอัจฉิตะคู่เดโกยเนี่ยป่ายสั่นหมู่ตาอารมณ์ยောက်ขึ้นจ๋าบาอะห่าจองเนี่ยเดียวพี่เดียวแล้วตวยผุขึ้นจ๋าบาเนี่ยตุเลียก็เนเมซูเนี่ยจังเกยดาบ่กวยกูไม่หมูเลยจองยะดิเลติเดนซอรัวติถาบาเลย อะหล่อหมายไปเปลี่ยนเนี่ยไม่รู้ว่ะรู้แหละรู้ပြောอ่ะมาไปอ่ะดิโกยอีกคู่หลูไม่ผิดเกินเฉยที่โกยอีสိတ်เนี่ยตะแท้ๆนี้บ้าจักกระเมกะเลียไปอ่ะดิบ้าหอบบ่าเลยอันนี้ไอ้ตุเลียนี่ตะมี้โอบลาวที่อติมัดอยู่เลยสိတ်ဝင်ซ้าเลยเลยสุดาหลูตะมี้ตีอย่างอันนี้รู้ပြောๆไปอ่ะสิยะตวยจีงาเตเจมีตวาลี เมียนอจาเตเมเยเปียวหันเลยอเมรันตวยจีบียินเนทีเปียควสุเนตวาบีเมจีบยากันเวนยาโลเนกะปาจอบจีเลชงยาบีเยนโคซาซเวลามีบีเดลโลลงเลเดชิมโมเมเยเพลิโค มาโลเนบีจาลายโซตวาเลยเมกรุณีบาอองอโลนาเลยดาเตเตเนี่ยตะมี้ตุงละเนี่ยลายลากวยอ๋อเฮ้ยเอาอะไรเนี่ยเฮ้ยเอาหลุมมารอกုံมีบ่เฮ้ฮะเป้กုံมีกုံมีอะเป้อะไรเนาะดาโหอะเป้ตะมี้เปลี่ยนชะเป้มาเนาะอะเป้ช่วยเลยชิมาตวย เมียนโนยาเจมิเยเปียวหาเลยอเมรันตวยจีบีชินเดทีเปียควสุเนตวาบีเมจีนาคันเวมยาโลเนกะอาโจเมชโนเซมะคะคะนะเมียนลีหลองเซมะดูดูบาชิโลเนตุตุเลมิโมเลมะเนเทียเปียกวาดาผู้เฉิงนี่บาซัดตวยมาเมียอู ဟုတ်တယ်မောင်မျိုးနဲ့ဖို့ပြောင်လို့တော့မျိုးနဲ့လိုက်ရှာနေကြတာဒါပေမဲ့အခုချိန်ကြီးဘာမှလည်းမထူကြသေးဘူးဆီယမ်ပါတယ်အန်ဒီဘာမှမထူကြလို့မရအောင်လေအန်ဒီရဲ့ကိုမျိုးမောင်တို့လူမျိုးကဘာမှမမီရဲ့အခြေအနေမျိုးနဲ့လမ်းပေါ်ရောက်သွားရင်အန်ဒီရဲ့မျိုးစုံဖိတ်ခေါ်သူဖြစ်သွားမှာပေါ့အန်ဒီရဲ့ ตัวดุขะไปจริงๆเลยอันนี้ไปจริงๆเลยอาเฉยนี่ส่งจริงๆนี่มาอันนี้ฮะดูๆตะมีใส่ก็น่าจะจริงๆขนาดนี้ซะบ่าเนาะพี่ชุยดูบ่าไปดิบ่าโหชุยรู้สึกบักก็เลยกูไม่รู้ยอมล่ะล่ะฮะล่ะกูชุยยับมาเลย อันเดียวคุณพี่มงไอ้แซมเบอร์ยัดมาแล้วใช่ดูชื่อชื่อเสร็จแล้วเนาะคุณพี่มงมันน่ะก็อยากเปี่ยวตัวเลยถ้างั้นเนาะ
ไอ้เสียงนี่ตอนนั้นซ่อมนี่มันเนาะนี่เนาะนี่เอาตะมีเองครับเสียมาไปเอาตัวมาเลยฮะกูไม่รู้อันนี้เดี๋ยวไอ้มาไม่ใช่หรอกอันนี้แหละหลุดเยอะมันเอาไม่ติดออกหรอกตะมีเองอันนี้กูไม่รู้แต่ไอ้น้องอ่ะนี่เปี่ยวไปสุดเปี่ยวไล่ช่าหนีจ้าอ่ะกูไปให้หนีถั่วละ เสียมาเจ้าหน้ามาได้ไหมพี่แกก็น่ะมาเตียมั่นเนี่ยเสียมาอ๋อมันลิงแต่ไอ้น้องโหเลยชาไล่ตามมาหนั่นเลยอ่ะเว้ยพี่แกก็เลยเราอยากหนีเราไม่รู้ไม่ทิ้งมึงเลยแกกูยังงงน่าสุดเลยสิไอ้บาลุเชนเนี่ยบาลุแม้สอมีตาสุเนี่ยเปียวบี้มาหลบอะกูตะไอ้น้องใส่กูเดี๋ยวไล่ชาหนีจ้ะทีมาเสียมากูเองมาเลยไอ้ยังใส่กูเนี่ยอ๋อตะกูก็ขึ้นมาสู้แล้วบ่ ไอ้เดียวเราสงสัยแล้วเนาะบ้าเลยอ๋อปูมันใส่เนี่ยหมดเลยกูยังนอกกันนี่ใส่กันไล่ซีเราเปล่าอ๋ออะไรอะไรตัวเนี่ยตัวยันตัวนี้ชี้แกบุเรนี่อะไรพี่เออตัวยันต้องสั่งเป็นซีเนี่ยตัวตัวยันนี่ชี้เนี่ยส่วนตัวยันอายุเนี่ยยังจะปูมันเป็นสิลามาหรือเปล่าตัวตัวเส้นอะไรด่านเนี่ยกูตัวกูเราไม่เส้นลามีกูก็ไม่รู้สิกูจะมาไปเจ้าว่าเขาไม่ตีเลย อ๋อเป็นสิเอ็งไม่ทำจะมาแล้วมาเป็นเจ้าชีวิตละไม่ใช่อ่ะจะไล่ผู้หญิงมาเนาะอีสุฮะผู้ใดรับเพื่อนมาโอเคจะมาจะมาดูอยู่ขนาดนี้สาวเลยจะเอาลูกดูอยู่กันเลยอยากดีเสียมาฮะเดี๋ยวบ้านละผู้ใดจะมาจะเอาผู้หญิงจะมาเอาเสียมาละเสียมาละ เสียงฟังแล้วหูมันแกงได้ดีแต่ว่าผมรู้กิจจะดีแม่ใจจ้าเลยกระเป๋าผมรู้กิจจะดีแม่ใจจ้าเลยกระเป๋าเส้นนี้เดียวนั่นแหละที่สูงผมกระเป๋าเส้นต้นมือเนี่ยเราอยากได้กระเป๋าเส้นมือเนี่ยเอาไปเอาลงมาเอาไปเอาไปเอาลงมาเอาไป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 เอ
်ဟုတ်သားပြီအဲနောက်ဆုံးအသင်းကမန်ယူမန်ချက်စတာယူနိုက်တက်အဲ့ဒီအသင်းရဲ့တိုက်စစ်မှုကရွန်းနီအဲရှမ်းတော်တာပဲရမ်းမနိုင်ပါဘူးဟာဆရာမဒီတကူလေးမဟုတ်ဘူးနော်ဆရာမကျွန်တော်ထပ်ပြီးအလွတ်မှတ်ခိုင်းတာလေကျန်တဲ့ဟာတွေအကုန်လုံးမဟုတ်ဘူးတခါလေအကုန်လုံးအလွတ်ဆိုပြဟာဆရာဟုတ်ပါလားကဲပြောပါရဲ့တွေ့ချင်းငါတချင်းမိသွားပြီမြန်လို့ရတဲ့မိရဲ့ပြုံးဟန်လေးအမြဲတမ်းတွေ့ချင်ပြီးရှင်နေတီပြည့်ခွဆုနေသွားပြီမြင်ချီများခံဝင်တော့လုံးနေကဘာချောချီလဲရှုံးရပြီရင်ခေါ်စွာဆွဲလာမိပြီဘယ်လိုလုပ်လဲဒီရှင်မကိုကြီးမဟုတ်ရဲ့လေမှတ်ဉဏ်လေးရတကယ်အားကောင်းလား
အဲ့ဒါဆရာဝန်ညွှန်ကြားတဲ့အချိန်စီးတောက်တာတွေစားတာတောက်တာအိတ်တာတွေပုံမှန်လည်းပတ်တဲ့အတွက်အချိန်တူအတွင်းမှာတိုးတက်လာတာဆရာမကျွန်တော်မညာနေတာဒီထက်ပိုပြီးတော့အားကောင်းလာမယ်ဆိုရင်လေကျွန်တော်ရဲ့ဘဝမှန်ကိုကျွန်တော်ပြတ်သိလာနိုင်တာဖြစ်လာနိုင်တာပေါ့အဲ့လိုပြန်သတိရလာမယ်ဆိုလို့ရှိရင်ဆရာမဝကျွန်တော်သိနိုင်ပါဦးမလားအဲ့တော့လည်းပြောလို့ရမလဲ။ကိုယ့်ရဲ့ဘဝမှာတူသွားပြီဆိုတဲ့အခြေအနေတော့အခုလက်ရှိအခြေအနေကိစ္စကိုသိချင်လို့နေသွားမှာပဲ။ဟာ။ကျွန်တော်အဲ့လိုမျိုးတော့မမေ့စရာရှာမှန်းအခုလိုမျိုးဆရာမဆောက်ရှောက်ပေးနေတဲ့အခြေအနေမျိုးမှာကျွန်တော်ပြောတကယ်လို့ဒါကျွန်တော်ဘဝဆိုရင်ကျွန်တော်ဒီအချင်းမျိုးပဲကျင်းနေလိုက်လို့ရပါတယ်အဲ့လိုဘယ်ဟောက်ပါမလဲကိုမျိုးမောင်ဆိုတာဒီစီဥစ္စာတွေအများကြီးလေအောင်မြင်မှုတွေအများကြီးကိုပိုင်ဆိုင်ရအောင်မယ်လို့ပြောပါအဲ့တော့ရှင်ရဲ့ဘဝမှောင်တာသိလာနေအောင်ကြိုးစားပါရှင်အခုလက်ရှိအချင်းမျိုးမှာတော့ပြောမနေပါဘူးတော်တော်ကြောက်စရာကောင်းတဲ့လူတယောက်ပါလားကျမတိဆောက်ကိုဖတ်ပြီးသွားတယ်ရှင်းလို့ရတဲ့အားလုံးကျမသိပြီးသွားပြီတိုင်းရည်ဒီဆောက်ကိုမြင်တွေ့တော့မင်းအလွယ်တကူဖတ်လို့ရအောင်ကိုတမင်ကဖန်ပြီးလိုက်တာပါလေ။ကျမနားမလည်နိုင်တော့ကိုမြတ်မူ။ရှင်ကျမအမျိုးဆုံးချက်လည်းနေရလား။ဟုတ်လား။ကျမရှင်နဲ့ပတ်သက်ပြီးအတန်တန်သတိထားနေရတဲ့ကျမအကျဆုံးအခြေအနေတခုမှကျမကိုယ်နဲ့လက်ပတ်နေအောင်ရှင်လုပ်နိုင်ခဲ့တော့ရှင်ပြည့်ရတဲ့နာကျောင်းဆရာကောင်းနေပါလား။ပန်းရည်မင်းရဲ့စီရင်အမှန်နဲ့ဒီထက်ပိုပြီးပြင်းထန်တဲ့စကားမျိုးတွေပြောနိုင်နေဆိုကိုကြည့်ပါလေဒါပေမဲ့အဲ့စကားလုံးတွေဟာမင်းရဲ့မာနမင်းရဲ့ဖြူစင်မှုတွေကိုကာကွယ်ဖို့အတွက်ရိုးသားစွာထွက်လာတဲ့စကားတွေဆိုကိုလက်ခံပါလေမင်းစိတ်ထဲမှာရှိတဲ့အတိုင်းပြောတော်ပါတော့ရှင်ပရိရမကုံနိုင်သေးဘူးလားရှင်ကျမစီနီးမျိုးစုံတုံးပြီးဝင်လာတယ်ဆိုတာကျမသိတယ်အဲ့ဒါကြောင့်လဲကျမဘက်ကတက်နိုင်တာတည်းပို့ပြီးတော့ကောက်ဝဲခဲ့ဒါပေမဲ့ကျမရဲ့အားနဲ့ချက်အမေကိစ္စကိုရှင်တို့ဘက်ကအခွင့်ကောင်းယူပြီးတော့ရှင်တော့ကျမရောက်လာရှင်ဖန်နေခဲ့တာမနာဘောပိုင်ရင်ကျော်ရစကားသိမ့်မှန်တာပဲဒါပေမဲ့မင်းရဲ့အမေကိုကူညီခဲ့တယ်ဆိုတာကိုရဲ့အမေလို့သဘောထားလို့ကိုချင်းစာရဲ့စိတ်တခုနဲ့ကူညီခဲ့တာပါအဲ့ဒီအကြောင်းလေးကိုဒီစာအုပ်လေးထဲမှာမင်းဖတ်ထားပြီးသားဖြစ်မှာပါဒီစာအုပ်လေးထဲမှာမင်းနဲ့ပတ်သက်ပြီးကိုဘကအတိအမှန်ပြုခဲ့တာလေမင်းကိုကိုဘကနဲ့စပြီးစိတ်ဝင်စားခဲ့တာလေအဲ့ဒီအကြောင်းအရာတွေအားလုံးပါသလိုမင်းကိုနာကိုရောက်လာအောင်က
ကိုဘက်ကလှုပ်ချံဖန်နေတဲ့ပြည့်ရပန်းတွေအားလုံးလည်းပါပါတယ်။မင်းလည်းပတ်သက်လိုက်ဒီဆောင်လျာကိုရတော့ပါပါတယ်။ဒါရေးစမသိစမသိရကျမအကျဆုံးအခြေအနေတစ်ခုရောက်လာအောင်ရှင်မကစနစ်တကျနဲ့ကြုံတွေ့ပြီးဖမ်းလိုက်အောင်ခံနိုင်ရအဖြစ်လို့ကျမအဖြစ်မခံနိုင်ဘူးရှင်ကျမတို့ဘာမှမပတ်သက်ပါနဲ့အခုနေလိုက်သွားရင်ချင်းလေးတွေပိုဆိုးအောင်နေမယ်ထင်တယ်အမီးလေးကိုချိန်နည်းနည်းပေးလိုက်ပါကုန်ไอ้ตายวันเนี่ยเหรอดิโลเยซักมันก็ไม่ติดหรอกเยซักสู่ราแกพูซาหลุเปียวปูยี่มันเลยเนี่ยยะดิเยชวยเนี่ยไอ้สกาก็บาลุเปียวอ่ะยะดิก็เปียวเนี่ยล่ะดิโดบักก็กุมิมูเนี่ยตะตะดิเมคลิกเนี่ยก็ไปขามันเลยสู้วนแกอ่ะยะดิตั่วไปบ่ฮะถ้าสู้ရှင်ဒီအဲ့အိမ်ကိုရောက်သွားဖို့ဖန်တီးကြရတယ်မှာရွှေကြီးလည်းပါနေရပေါ့တေးကြတာပေါ့ကိုမြင့်မူကအကူညီတောင်းတာလေအဲ့အဲ့ဒါနဲ့ဒုသားမင်းမြောက်တိုင်းနေနေရည်ဒီကောင်းစားဖို့အတွက်ဝင်းမီကူညီပေးရလေဟာအဲ့လူကလည်းတိတ်စီအောင်ရေကောင်းတာပဲမဆိုင်တဲ့လူတွေကလိုက်ဒုက္ခပေးနေဒုက္ခပေးရတော့မတင်စီစီအောင်ပန်းရည်ကိုမြင့်မူဒီမှာထိုင်အော်ဖယ်ပေးစရာမလိုဘူးထိုင်အော်ဦးစားပေးရမှာကိုကအဲ့တယ်ပဲလို့လာကိုမြင့်မူထိုင်ကျို့ရှင်လူတွေအများကြီးဒုက္ခပေးလာပြန်ပြီပြီးတော့ကျမအိမ်ရောလာစရာလိုသေးလို့လားလိုတာပေါ့ပန်းကြီးတွေကိုယ့်ရဲ့တဘောရမယ့်ပန်းကြီးတွေတယောက်နဲ့တည်တာရုံနဲ့ပေးပြပါမယ်ဦးထိန်သူဖြစ်တဲ့ပန်းကြီးတွေရဲ့မမီကိုလည်းပြောပြထားမှဖြစ်မှာပေါ့ရှင်နော်ရှင်ရဲ့အရှုပ်ရှက်တဲ့ကျမအမေကိုဆွဲမထည့်ပါနဲ့အမေကကျမ်းမာကြီးကောင်းတာမဟုတ်ဘူးကျမ်းမာကြီးမကောင်းပေမဲ့လည်းဘယ်ပြီးမှာပဲဖြစ်ဖြစ်ကိုယ့်ရဲ့သားသမီးကိုကောင်းစားတာပဲမြင်ကျင်ကြတာလေအဲ့လိုမြင်ရပြီဆိုရင်အဲ့ဂျမ်းမာကြီးတွေအားလုံးကလည်းအလိုလိုကောင်းသွားရောဟုတ်ပါရဲ့နန်ဒီအမေကလည်းသူ့စကားမယုံနဲ့အမေရဲ့တမီးအောင်မှာပဲသူ့ကိုဒီလောက်တတိထားနေကြတယ်ရမှာသူ့ထောင်ချောက်တဲ့ကိုရောက်သွားတယ်လာဘာရည်ရဲ့မင်းရဲ့ဆွဆွချက်တွေကများလာ ਈ လားအိမ်မှာတော့ကျတော့ကိုကကြုံသိပြီးဖမ်းခဲ့တယ်အခုကျတော့ထောင်ချောက်ဆင်တဲ့လူတဲ့ကဲနောက်ထပ်ဘာရင်းနဲ့ထပ်ပြီးကြံသေးလဲပြောပါဒါကတော့ရှင့်ရဲ့မာယာပြိရဲ့ပြောလို့မှမကုန်လားဟုတ်ပါတယ်ဘန်းကြီးတွေပြောသလိုပဲကိုကပြိရဲ့မာယာကြီးများတယ်ထောင်ချောက်ဆင်ခဲ့တယ်ကြုံကျင်ခဲ့တယ်ဆိုရင်တော့အဲ့ဒီအာလုံးကောင်းသောရည်ရွယ်ချက်နဲ့ပါဟုတ်တယ်ကိုကဘန်းကြီးတွေရဲ့ဘဝကိုတင်ပိုက်ဖို့ဆိုတာတည်းကိုဘဝတစ်ခုလုံးဘာရည်ကိုတင်ပိုက်စေချင်တဲ့ရည်ရွယ်ချက်နဲ့ပါရှင်ဖြစ်ချင်တာရယ်ပဲဇွတ်ပြောအောင်နေနဲ့ကျမကရှင့်အကြောင်းကိုတိထားတဲ့သူတယောက်နော်ဟုတ်ပါတယ်ဘာရည်တိထားတဲ့များကိုအကြောင်းနဲ့အားလုံးကို
顾爸爸参加的习惯看我来帮你。你看到不是呢他都叫我们没给你叫过去钱呢。顾爸爸你不会秀给人说的那边是我家给的吧。其实前年的你要多给你的多吧。但是你母无常你没给叫嘛提给你拿我的戏的吧。那我没给你送上去都好。没有送上去吧。阿妈你们这么的谢也不认识你们爸妈看看。半夜也是个姑娘来比如要玩的。哎呦我不跟他说过了半夜的哪里比如要玩。顾着白山木原面一年龙岩的奥面的也都叫也不好的我。小老妹没给叫。都有单元没给披露不要我半夜。顾着白现在我这里才比较休闲呀。那他们半夜的哪里比这些呢啊可先不要你呀呀。现在不是也也是一般图的骗人吗带骗来哪个半夜这些你没有说的对吧少家人嘛不是也没有说的。做了爱不是也没有说的呀。看这是没我们古龙那里洗白。大妹没讲也看没钱了。你这替代你哪些呢快一秒。我把这个妈妈修给我。然后我们也对手嘛。如果我们替代的那边怕妈妈替代到了。好人们的古龙哪见那边。这么麻烦了。现在给我为了那看咱那样的所有人的。谁拿我这么想不拿给啊。他们谁找我这么厉害送咱的。他们阿拉我提来一下情况。谁这么想拿的。公爷母。谁别插多给人没买的嘛。开的啥爸妈看来。谁这么把他杀了也别插嘛。提得得现在这么的别别这么吃的药是我们来吧现在我不敢留在那里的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 我不敢留在那阿龙也希望别没有比赛了呀。咱们干嘛嘞？顾爸妈心里给人不一定受得住的，像阿龙，顾阿龙送他多明白呀。顾爸妈，像阿龙谢谢你的帮助。哎呦，我现在这都家人们，你那个啥的不知道吧？哎，你这有些啥的，我们皮肉都比这些。哎，一片米啊，给你多准嘛？万一你也那么不信的嘛？是啊。七千来当数来呀多少年了呢他们过去就当数了嘛不会办一点。而且就老的钱就不必来嘛。过去就不要离了吧现在吧。
ခုတော့တော့ကိုရဲ့ proposal လက်ခံလေဆိုအတိအမှန်ပြူတဲ့အနေနဲ့ဒီလက်စလေးကိုပိုင်လေးပို့ထားစေချင်တယ်ဒီကိစ္စကျမတို့တော်တော်စဉ်းစားခံမဲ့ကိစ္စမျိုးအချိန်ယူပြီးတော့စဉ်းစားမှတော့ရမှာအဲ့ဒီစကားကြားရတာမင်းသားပါလေသမီးရဲ့အန်ဒီတူလေးရလို့မင်းကလေးတယောက်ကိုအောက်ကျတာဒီတစ်ခါပဲမြင်မှုလေသမီးကံကောင်းပါလေကဲပါပိုင်းရတည်းရဲ့မင်းကောင်းစားဖို့အတွက်သူရဲ့တိတ်ခါနဲ့ယူပြီးလူကူပြေးခဲ့ရရှိရမှာအဲ့ဒါရောအလားတက်ဖြစ်မှခံတယ်အဲ့ရောလက်စကိုနည်းနည်းလက်ခံပေးလိုက်လဲစကောလက်ခံခြင်းနဲ့မိကလေးကအများကြီးတော့ကဲပါပန်းရည်ကြီးအမေနဲ့တိုင်ပင်မှုစ조사နေနဲ့မိပါဆိုတာကိုသားသမီးစင်စစ်လေးမြင်တော့ငြင်းကြင်ကြတာကြီးအမရဲ့မျက်လုံးသဘောပေါက်တယ်နော်သမီးသဘောတယ်ဟုတ်တယ်မလားဟင်မဘာကကိုယ်တော့တေးကြတဲ့အဖြစ်ကိုရပြီဆိုရင်ကိုမကတော့မြဲတဲ့ဆက်တယ်ကိုဘဝတစ်ခုတော့နေပေးပေးဟေး